အားလုံးပဲမင်္ဂလာပါရှင်။ဖမီကူစတိုရီကနေပြီးတော့ကြိုဆိုပါရစေ။ဒီနေ့မေရုချန်နယ်နဲ့တက်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူထရီးစကာရေးထားတဲ့မိုင်းမောက်အီကရီဆိုတဲ့ဇာတ်လမ်းလေးကိုတက်ဆက်ပေးမှာဖြစ်ပါတယ်။မန္တလေးရတနာပုံရွှေမြို့တော်ကိုမြန်မာတက္ကရာ1221ခုနှစ်မှာမင်းနှုံးမင်းပြားတည်တော်မူတဲ့ကျန်တက္ကရာမှာမော်ကွန်ဆိုင်တူတဲ့တက္ကရာဖြစ်တယ်။ခရစ်နှစ်1859ဖြစ်တယ်။အမှန်အစပြုတဲ့တက္ကရာမှာ1218ဖြစ်ပြီးတဒနာတက္ကရာ2400နဲ့ကိုက်ညီတယ်။ဒါကြောင့်မြို့တော်ကိုတဒနာတက္ကရာ2400နဲ့ကိုက်အောင်တာ2400ထားတယ်။ခုနှစ်တောင်တတာအဖြစ်တွက်ချက်တယ်။မြို့တော်မှာ4000အချိုးချဖြစ်ပြီးမြို့တက်မြတ်လာလျင်တာ600ထားတယ်။မင်းတို့မင်းဟာအကုန်ပေါင်းမင်းဆက်ရဲ့ဆယ်ဆက်မြောက်အုပ်စုတဲ့ဘရင်ဖြစ်လေ။ရေရနာပုံးလို့ခေါ်တဲ့မန္တလေးမြို့တော်ကြီးစတင်တည်ခဲ့တဲ့1221ခုနှစ်ကိုနေသိနန်သိအခရာအရာအုတ်ကျစ်ကျော်အေးဟူ၍၎င်းအောင်ကျော်ချမ်းအေးလို့၎င်းမှတ်သားထားတယ်။မန္တလေးဆိုတဲ့အမည်ကမန္တလာဆိုတဲ့ပုတ်ကမန္တလေးထိုမှမန္တလေးဖြစ်လာတယ်လို့ယူဆပွဲရရှိတယ်။အတိတ်ဘယ်မှာပြန်ပြူးတာရတော့နေမည်ဆိုပြီးတော့ဖြစ်တယ်။တချို့ကမန္တလေးကပြောင်းလာရင်ရှိရဲ့လို့ပြောတယ်။အတိတ်ဘယ်မှာစက်တရီတို့ဆောင်းတဲ့အရေးဖြစ်တယ်။တချို့ကရှေးပကံကကမင်းရှင်စောမင်းလေးမိခိုနေထိုင်သွားတဲ့တောင်ဖြစ်တာကြောင့်မင်းကလေးတောင်လို့တွင်ရနေမန္တလေးတောင်ဆိုပြီးဖြစ်လာပြီ။နောက်အခါထိုတောင်ရဲ့ပတ်ဝန်းကျင်ရှိအရေးတေတာမှာမြို့တီရကြောင့်မန္တလေးမြို့လို့ခေါ်လာတယ်လို့အဆိုရှိတယ်။မန္တလေးမြို့ကမန္တလေးတောင်ရဲ့ခြေရင်းမှာတည်ရှိတယ်။ပဒဝီဝင်အနေထားရမန္တလေးမြို့ဟာအေယာဝတီမြစ်ရဲ့လက်ဝဲဘက်ဖြစ်တဲ့အရှိဘက်ကမ်းပေါ်မှာတည်ရှိတယ်။အေယာဝတီမြစ်နဲ့ရှမ်းကုန်းပြည်မြစ်ရဲ့အခြားအနံရှစ်မှန်ရှိတဲ့မြေပြန့်ရဲ့တစိတ်တစ်ပိုင်းမှာတည်ရှိတယ်။မန္တလေးမြို့ရဲ့မြောက်ဖက်မှာ954ပြည်မြစ်နဲ့မန္တလေးတောင်ရှိတယ်။မန္တလေးတောင်ကတောင်ထူးတောင်မြတ်တစ်လုံးဖြစ်တယ်။မြန်မာတက္ကရာ1269ကစပြီးရတေးဥက္ကဏီကမန္တလေးတောင်တော်ကြွားရောက်တော်မူပြီးဖျားပထိုးစီတွေကိုဥဆောင်တိဆောက်ပြီးတော့တောင်တော်မွန်မှန်နဲ့မြန်မာနိုင်ငံတဝန်းကကုသိုလ်ရှင်တွေကလည်းကုသိုလ်ပါဝင်ကြတယ်။မန္တလေးတောင်ကမန္တလေးမြို့ကိုအပေါ်အုပ်မိုးထားတယ်လို့ရှိတယ်။မန္တလေးတောင်ဘက်နဲ့ကြည့်ပါနန်းမြို့ရောကျုံနဲ့တကွာမန္တလေးမြို့ရဲ့ရှုခင်ရောကောင်းကောင်းတွေ့မြင်ရတယ်။ထိုတောင်ပေါ်ကအရှိတ်ဘက်ကိုမြို့ကြည့်လိုက်ရင်ရှမ်းယိုးမတောင်နဲ့အနောက်ဘက်ကိုကြည့်ရင်အေယာဝတီမြစ်ကန်တွေကိုလည်းတွေ့မြင်နိုင်တယ်။ညီမောင်ကအသက်24နှစ်ရှိတဲ့လူငယ်တစ်ယောက်ဖြစ်တယ်။မန္တလေးမြို့မှာနေထိုင်ပေမဲ့မန္တလေးစာတီတော်မှာအေယာဝတီတိုင်းဖူကလေးမြို့စာတီဖြစ်တယ်။ညီမောင်ဖခင်ဥပရှင်ကသတော်ဝင်တန်းဖြစ်ပြီးတောင်ဝင်ရမန္တလေးမှာလုပ်ငန်းတောင်ဝင်ထမ်းဆောင်ရတဲ့အခါမှာညီမောင်တို့မိသားစုလည်းပြောင်းရွှေ့လိုက်ပါလာတာစိတ်နှင်းရှိပြီးညီမောင်မိခင်တော်ချင်ရွှေကမန္တလေးမြို့ရဲ့အိမ်မှာကုန်းစုံဆိုင်ဖွင့်ထားတယ်။နီမောင်ညမရင်မီကတော့အထက်တန်းကျောင်းသူဖြစ်တယ်။နီမောင်ကတက္ကသိုလ်အင်အားတက်သူဖြစ်လို့ကျောင်းပည့်ရက်မှာမိဘရဲ့လုပ်ငန်းကိုကူညီနိုင်တယ်။စနေတနင်္ဂနွေကျောင်းပည့်ရက်တွေမှာနီမောင်မှာလုပ်ငန်းတစ်ခုရှိခဲ့သေးတယ်။မြတ်သိန်းကျူစတင်ရတာပဲဖြစ်တယ်။မြတ်သိန်းကျူကနီမောင်တို့နဲ့တရက်ကွက်တယ်။တလန်းနဲ့နေရယ်မင်းကလေးဆရာအတက်တင်တိတ်ပံကိုသွားတဲ့လမ်းဖြစ်တယ်။ဦးသူတာနဲ့ဒေါ်ရွှေကင်းတို့ကမြတ်သိန်းကျူရဲ့မိဘတွေဖြစ်တယ်။အထက်မြမပြည်ကကုံစီတွေအောက်မြမပြည်ကကုံစီတွေကိုလက်လီလက်ကဖြန့်ချီရဲကုံတဲကြီးဖြစ်လို့မြန်သိန်းကျူရဲ့မိဘတွေကအမြဲအလုံများနေကြတယ်။ဥတုတမှာကုံပစ္စည်းတွေတင်ဆောင်တဲ့ဒိုင်နာကားကြီးနှစ်စီးနဲ့အင်စီကားတစ်စီးရှိရယ်ကုံတင်ကားနှစ်စီးအတွက်ဒရိုင်ဘာနှစ်ယောက်နဲ့အင်စီကားအတွက်ဒရိုင်ဘာတစ်ယောက်ထားရှိရယ်ကုံစီပို့ဆောင်ရေးလုပ်ငန်းတွေကိုဆောင်ရွက်ဖို့အတွက်တာဝန်ပေးထားတဲ့မန်နေဂျာနဲ့ကားဒရိုင်ဘာ၃ယောက်တို့ကဥတုတတိုက်ကအနောက်ဘက်ကပစ္စည်းကိုတော့အပေါ်တက်မှနေကြတယ်ထိုသူလေးယောက်ကဥတုတရဲ့ဆွေမျိုးတွေဖြစ်လို့မိသားစုတွေတပွဲလုပ်ငန်းပေါ်မှာတစ္ဆာရှိကြတယ်။ဒေါ်ရွှေကင်ကတော့အပြောချူတယ်၊စိတ်ရှိပြီးတီးခန့်တတယ်၊အပေးကန်ရက်ရော်တယ်၊အလူဒါနပြုဖို့စိတ်ထက်သန်တယ်။ကုံတဲရဲ့ဥတုတနဲ့ဒေါ်ရွှေစင်တို့ရဲ့တဦးရဲ့သမီးမြတင်ကျူကကုံရောက်ကုံဝဲကိစ္စတဲ့ပညာရေးကိုပဲပို့ပြီးစိတ်အားသန်တယ်။မြန်တင်ကျူကမူလာရန်ဆင့်ကျောင်းနေကြတဲ့အတကုတဝင်နဲ့ရောက်တဲ့တည်းအတန်းတိုင်းမှာပညာထူးချွန်တယ်။ဖခင်ဥတုတာကလစင်တော်မဂ္ဂဇင်းတွေနဲ့တူတာရတာစာအုပ်တွေအမြင်ဝေပေးတယ်။ငငယ်ရစာပြီးတော့စာဖက်ဝါဒနာရှိရဲ့မြတ်သိန်းကျူအတွက်အဖို့တငယ်ချင်းများများမရှိ1958ခုနှစ်မှာမြတ်သိန်းကျူတက္ကသိုလ်ဝင်တန်းဖြစ်ရတယ်။တက္ကသိုလ်ဝင်တန်းကိုနှစ်ချင်းပါအောင်မြင်လို့တဲ့မြတ်သိန်းကျူကနေရောညပါမနာတဲ့စာကြည့်တယ်။သမီးစနေနဲ့တနင်္ဂနွေမှာညီမောင်နဲ့စာချက်ပါလား။သမီးနားမလဲတဲ့စာတွေမေးလို့ရမှာပေါ့။ဥတုတာစီးပွားရေးလုပ်ငန်းတွေနဲ့မအားတဲ့ကြာကနေသမီးရဲ့ပညာရေးအတွက်စီစဉ်ပေးရယ်။နီမောင်ကအင်္ဂလိပ်စာနဲ့သင်ကြားသင်ပေးနိုင်တယ်ဖေဖေ။ကျန်တဲ့ဘာသာတွေကသမီးကျက်လို့ရပါတယ်။ဖေဖေသူ့ကိုပြောထားပြီးပြီလား။
အရင်တပတ်ကဖေဖေသူတို့အိမ်ရောက်လို့ညီမောက်ပြောခဲ့ပြီပါပြီအခုစနေမနက်9နာရီလာခဲ့မယ်တမီးနာမလဲအတင်းငန်းစာတွေမေးဖို့ပြင်ထားနော်ညီမောင်ကပညာရေးမှာထူးချွန်တယ်မိဘရဲ့လုပ်ငန်းတွေကိုလည်းကူလုပ်ပေးသေးတာတမီးကိုစာရေးရှင်းပြမယ်ဆိုတော့သူ့ဒီမှာနေ့လယ်စာကျွေးမယ်တမီးမိဘရဲ့အစီအစဉ်နဲ့ညီမောင်ကမြတ်တင်းကျူတို့အိမ်ရောစနေနေ့မှာရောက်လာတယ်ညီမောင်နင်ကဖေဖေပြောမှဒီလိုလားရယ်နော်မလာဖြစ်ကြားလာပြီဟုတ်တယ်မြတ်တင်ကျူမလာပြစ်တာ15ရက်လောက်ရှိပြီအဲ့ဒီရက်တွေအတွင်းမှာရှင်မင်းနေမကောင်းလို့လေဆေးကုပေးနေရတာဥဝိနဲ့တွေ့တော့မှဒီစနေနေ့လာပါမယ်လို့ပြောလိုက်ရတာညီမလေးရင်မေအခုရောကောင်းသွားပြီလားအရင်လိုအချိန်နေမဆိုးတော့ပါဘူးဆရာကြီးဥပန်ကောင်းနဲ့ကုနေရပါမိမေကိုပြောပြပြီးတော့ငါနဲ့မိမေတို့ရှင်မေကိုတည်တင်းမေးလိုက်လာပါအောင်မယ်အေးအေးအားရရမှာလာခဲ့ကြပေါ့အခုသင်္ချာဘာသာနဲ့အင်္ဂလိပ်စာတွေထုတ်တော့မရှင်းတဲ့သင်ခန်းစာတွေကိုထပ်ရှင်းပြမယ်ဒီလိုနဲ့အပေါ်စကားမပြောဖြစ်ပဲသင်္ချာဘာသာပုံစံတွေကိုခန်းလိုက်ပြန်တွက်တယ်မရှင်းတဲ့ပုံစံတွေကိုညီမောင်ကရှင်းပြလေးရယ်အင်္ဂလိပ်ဘာသာ grammar စာစီစာကုန်းနဲ့ပေးစာရေးပုံရေးနည်းတွေကိုလေ့ကျင့်ပေးရယ်ကျန်တဲ့ကျက်စာဘာသာတွေနဲ့မြန်မာစာဘာသာမဆုတွေကိုပြပါအောင်ညီမောင်စကားကြောင့်မြန်တင်းကျူကမဆုစာအုပ်တွေကိုထုတ်ပြလိုက်တယ်မြန်တင်းကျူကလေးလက်သားလည်းကောင်းတယ်သေသက်လည်းရှိတယ်ပထဝီဝင်ဘာသာမှာပုံတွေဆွဲထားအချိုးကြတယ်လေရေးရင်ပြပြတတနဲ့မြန်မြန်တွတ်တွတ်ရေးနိုင်မှုတို့လေ့ကျင့်တာမြင်းမပါတဲ့စာပြုတ်လို့မှာဖြောက်တန်းနေအောင်ရေးနိုင်မှုတို့လေ့ကျင့်ရမယ်ဟုတ်ကဲ့ပါဆရာညာတင်းကျော်ကပြုံးရည်ပြီးတော့ပြောလိုက်တယ်တက္ကသိုလ်ဝန်ထမ်းကအောင်ကျက်ရံုံနေတယ်သင်ခန်းစာကိုအသားကြောင့်လေ့ကျင့်ပြီးတော့မှန်လန်းမှန်မြန်လန်းမြန်မှသတ်မှတ်ချိန်မှာပြအောင်ဖြေနိုင်မှာညာတင်းကျူလာမယ့်နှစ်မှာဒိုးနဲ့အတူတက္ကသိုလ်တက်ရဒီနေ့အပင်ပန်းခံလိုက်တော့နော်ညီမောင်ကတက္ကသိုလ်မှာနည်းနည်းတက်ပြီးပြီဆိုတော့တိုင်မင်းရအောင်မယ်လာဒီလေသာဆိုင်ငါပြောပြမယ်။ညာတင်းကျောကထမင်းစားကန်းနဲ့ဥဆောင်ခေါ်ပါတယ်။ညီမောင်ရေထမင်းစားနေရောပေါ့။အာမနာနဲ့စားနော်။တမီးကစားကြိုးစားပါတယ်။ဒါပေမဲ့သူ့ကိုယ်သူအာမရဘူးလို့ပြောတယ်ကွ။တော်တော်လည်းရအောင်လေကျွန်တော်ငငယ်လေးကကြိုက်ခဲ့ပြီးသားဆိုတော့ထမင်းစားကောက်အောင်ပါပါ။ညာတင်းကျောကအရန်စိတ်ပူတတာ။ပြီးတော့သူကထူးချွန်ချင်တာ။အဲဒါကြောင့်သူ့ကိုယ်သူအာမရဖြစ်နေတာ။အေးကွ။တော်တော်တို့ကတဝီရောတမီးဆိုတော့သူအောင်ရောအောင်လဲကြီးနေပါတယ်။အမတ်များဖို့မလိုပါဘူး။ကျမ်းမာရေးကောင်းဖို့ကအဓိကပါကွ။နီမောင်လည်းရှင်းပြခဲ့ပါအောင်ဟုတ်ကဲ့တော်ပြောပြောဆိုဆိုမြတ်တင်းကျွေးမိခင်ကသမင်းစားကန်ကထွက်သွားတယ်။ငါးဟင်းပစုံဟင်းစက်တာရဲ့အဆုံးချက်ထားတာစိုက်တဲ့ဟင်းထည့်စားနော်။ဒီအိမ်မှာစက်တဲ့ဟင်းမျိုးလေးငါငငယ်ကလေးကစိုက်တာကဲမြတ်တင်းကျူနင်းတိုင်မင်းနဲ့ကိစ္စကိုပြောပါအောင်။ငါဒီနေ့တက္ကသိုလ်ဝင်တဲ့အောင်ရင်တက္ကသိုလ်ဆက်မတက်ဘူး။ဘာဖြစ်လို့လဲဆိုတော့ဆရာအတက်တင်နဲ့နည်းနည်းတက်ပြီးတော့အလင်းပြတ်ဆရာမှလှုပ်ချင်လို့ဆရာမလုံရင်လည်းတပြေးပြေးပွဲယူသွားမယ်လို့စိတ်ကူထားတာ။အဲ့ဒီကိစ္စကိုနီမောင်နဲ့တိုင်ပင်ချင်တာညာတင်းကျူဆီယမလှုပ်ချင်တက္ကသိုလ်ကပွဲရပြီးမှဝင်လို့လည်းရပါတယ်တက္ကသိုလ်ဝင်တန်းအောင်ပြီးတော့ဆီယအတက်တင်တန်းတက်ရင်မန္တလေးမှာတက်ရမှာဆိုတော့အိမ်နဲ့နေရပေါ့ဒီလိုတက်မယ်ဆိုရင်နှစ်နှစ်တက်ပြီးဆီယမဖြစ်ပြီပေါ့ဟုတ်တယ်ဆီယမမြင်မြင်ဖြစ်ချင်တာအလို့ရရင်ဗမာဖြစ်ဖြစ်ဆီယမလှုပ်ချင်တာအဲ့ဒါနီမောင်ကအဖေနဲ့အမေကိုပြောပြဖို့အတွက်ဦးညီတောင်းချင်တာဦးနဲ့တော်တော်ကငွေရှိတယ်မြတ်တင်းကျူကတမီးလေးတယောက်တည်းဆိုတော့တက္ကသိုလ်ကဖွဲ့ယူပြီးတော့အေးအေးစေအိမ်ကအလုပ်ကိုလှုပ်စေချင်မှာပေါ့နေဝေးမှာအလုပ်တောင်းဝင်ကြရင်လှုပ်ချင်မှာမဟုတ်ဘူးထင်တယ်အေးလေကူတော့ပြောပြပါမယ်အဲ့ဒါနောက်နှစ်မှပြောရမယ်ကိစ္စဒီနေ့ကတက္ကသိုလ်ဝင်နဲ့ဖြေဖို့ဆိုတော့ပုံမှန်ဆက်ပြီးစူးစမ်းပါစိတ်သိမ့်မဖို့နဲ့အောင်းနိုင်တယ်ငါအာမခံတယ်ဒီလိုအာမခံတယ်ဆိုတော့တော်တော်ပြောပါပြီညီမလေးညီမရဘာဖြစ်တာလဲရှင်မေကတိုက်ကလာတာလို့တိုက်မှာကြံခဲ့တဲ့အကိုနဲ့အမမကြာခဏလာတွေ့ရဆိုလားအဲ့လိုလာတွေ့ပြီးရင်ရှင်မေကမှိုင်းမှိုင်းထူထူဖြစ်နေတတ်တာတိုက်ကအကိုနဲ့အမတွေကရှင်မေကိုအိမ်မှာလာတွေ့ကြရလားဒေါ်လေးရောသူတို့တွေ့ရလားရှင်မေကအိမ်မထဲမှာတွေ့ရတာအကိုနဲ့အမတွေကတွေ့ရင်သူတို့စီပြန်လာဖို့ခေါ်ကြတယ်တဲ့အဲ့လိုအိမ်မက်မပြေရင်ရှင်မေနေမကောင်းဖြစ်တာဆရာကြီးဥပန်ကောင်ကဘလို့ကုပြီလဲဆရာကြီးကအနန္တောအနန္တာငါးပါးပွဲတိုက်ပွဲတွေပြီးပြီးတော့တိုက်ကအကိုနဲ့အမကိုအချိန်မတိုင်ခင်ပြန်မခေါ်ဖို့အတွက်မြစ်တာရဲခံထားတယ်တဲ့ရှင်မေကိုဆေးတွေလည်းတိုက်တယ်ပရိတ်ကျိုးလည်းလယ်ပင်မှာအဆွေးပေးထားတယ်ခုတော့ရှင်မေကရှင်ရှင်လန်းလန်းနဲ့ပြန်ဖြစ်လာပါပြီတော်ပါသေးရဲ့အဲ့လိုဆိုတော့ရှင်မေကတိုက်ကိုပြန်မဲ့အချိန်တိထားမှာပေါ့အချိန်နဲ့အိမ်မမှန်အောင်မှာပေါ့ငါအဲ့လိုထင်တာပဲလူဘဝဆိုတာရခဲ့တယ်ရခဲ့တဲ့လူဘဝကိုရတော့မှာကုသိုလ်ကောင်းမှုများများလုပ်ရမယ်ငါတော့အဲ့လိုပဲစဉ်းစားမိပြီးတော့အကုသိုလ်နဲ့အောင်ရှောင်းမယ်နင်းစာမေးဖို့ရှိသေးလားမရှိရင်ငါပြန်မယ်နော်တမနလုံးဘာသာစုံတင်ပေးထားတာဆိုတော့စာမေးဖို့မရှိတော့ပါဘူးဒါဆိုနောက်တစ်ပတ်စနေနေ့တင်လို့မှာမိကွန်ဟောင်းတွေကိုအချိန်နဲ့ကပ်ပြီးတော့လေ့ကျင့်ပေးမယ်ကျောင်းစာလဲလို့ဘာသာစုံအစပိုင်းရဲ့စာတွေပြန်ကြည့်ထားနော်ဟုတ်ကဲ့ဆရာလေး
စီအလေးရဲ့ကျေးဇူးကြောင့်မြတ်တင်းကျူတို့ခုံတူးရီဝူဝေစာနဲ့အောင်မှာတေးချပြီးဟိုငါပြောတဲ့ကိစ္စကမိမိတို့ပြောပြအောင်နော်အေးပါဒီနေ့အောင်မှာပထမကိစ္စစီအအတက်တင်တင်တန်တတ်ဖို့ဆိုတာဒုတိယကိစ္စအဲ့လိုခွဲခြားထားပေါ့ဟုတ်ပါပြီမိမိတို့အင်ရှင်မှရှိရဲနှုတ်ဆက်သွားလိုက်နော်နီမောင်ကမြတ်တင်းကျူရဲ့မိခင်ကိုနှုတ်ဆက်ပြီးတော့ပြန်လာခဲ့တယ်။မြတ်တင်းကျူရဲ့ကြိုးစားမှုနီမောင်ရဲ့နှီးပေးလန့်ပြအတင်ကြားပေးမှုတို့ကြောင့်မြတ်တင်းကျူတက္ကသိုလ်ဝင်တဲ့ရောအမှတ်ကောင်းကောင်းနဲ့အောင်မြင်ခဲ့တယ်။ကျောင်းသူကျောင်းသားဘဝမှာအခြေခံပညာပြီးဆုံးမှုဟာဘဝမှတ်တိုင်တစ်ခုစိုက်နိုင်တာဖြစ်တယ်။တက္ကသိုလ်ဝင်တဲ့အောင်စင်းတွေထွက်ပြီးတော့မြတ်တင်းကျူဟာစိတ်ရောကိုယ်ပါလှလပ်ပေါ်ပါနေတယ်။ငငယ်ကလေးရောဝါသနာပါခဲ့တဲ့အစာဖက်ချင်ရောကူးမှအားရပါရလုပ်ရတော့တယ်။မြတ်တင်းကျူနေဖက်ဖို့စာအုပ်တွေယူလာတယ်ဒီမှာမြတ်တင်းကျူခေါင်းလျှော်ပြီးလို့စပင်းကိုပြန်ချထားချိန်မှာနီမောင်စာအုပ်တွေတစ်ပွင့်နဲ့ယောက်လာတယ်ဝန်တာလိုက်တာဟဲ့ငါစာဖက်ချင်နေတော့စာအုပ်တွေရတော့ဟန်ကြလိုက်တာကျေးဇူးနော်နီမောင်ဒီစာအုပ်နှုတ်ကစိတ်ပညာစာအုပ်တွေခလေးဘဝစပြီးလူကြီးဖြစ်တဲ့အထိအရွယ်တိုင်းရဲ့စိတ်ပညာအခြေခံကိုသိရှိလေ့လာတာအကျိုးရှိတယ်ဟုတ်ပါပြီဒီစာအုပ်ကဘာအကြောင်းလဲစိတ်တကိုးမြင့်တင်ကြီးဆိုတာလူမှာစိတ်နဲ့ရုပ်ဆိုပြီးတော့နှစ်မျိုးပေါင်းဆက်ထားတယ်မလားလူစိတ်ကိုလေးလာသိရှိတာကိုလို့ရတယ်လူစိတ်ကိုလေးကျင့်ပြရင်စိတ်တကိုးမြင့်တက်လာတယ်စိတ်ဖြူစင်လာတယ်တန်မိုးရှိရဲ့လူဖြစ်လာတယ်များတင်ကျူဒါဆိုဆော့ဆော့ကစိတ်ပညာစောင်းတဲ့အုပ်ကိုဖတ်ပြရင်ဒီစောင်းအုပ်ကိုဆက်ဖတ်ရမှာပေါ့ဒီစောင်းအုပ်ကငါ့ရဲ့စာပေဘဝတုဒ္ဒမှတ်စုစာအမှတ်တက်ပါများတင်ကျူငါမှာစာအုပ်အမှတ်30တိရှိတယ်ဘာရီရေးမှတ်ထားလဲပြစမ်းမအောင်အခုညတင်ကျူစာအုပ်တွေဖတ်နေအများကြီးမလားအဲ့ဒီစာအုပ်ထဲမှာမှတ်စရာကောင်းတဲ့အချက်တွေပြန်ပြီးအသုံးပြုနိုင်တဲ့နည်းလမ်းတွေခလေးတငယ်တွေကိုပြန်ပြီးတော့လမ်းညွန်ပြနိုင်တဲ့အချက်လက်တွေပါတယ်။အဲ့ဒါမျိုးမှီညံ့စာအုပ်နာမည်နဲ့စာရေးသူထုတ်ဝေခုနှစ်ကိုအရင်ရေးပြီးတော့မှလိုရင်းအချက်လက်တွေကူးရေးထားတာ။ဒါဆိုနင်ကဒီလိုမှတ်စုထားရမယ်လို့ငါ့အနမူနာပြတာပေါ့ဟုတ်လား။နီမောင်ကပြောမိကောင်းကြီးပြတယ်။စုတုပြုဆိုတဲ့စကားလုံးလေး၃လုံးရှိရမြတင်ကျူ။ပထမဦးဆုံးကဘုဒ္ဓတာအတတ်ပညာစုဆောင်ရမယ်။ဒုတိယအဆင့်ကအတူယူပြီးတော့လိုင်းနာကျင့်သုံးရမယ်။နောက်ဆုံးကတော့ကိုယ်ပိုင်ဖြစ်အောင်ကိုယ်တိုင်ပြုမှုဆောင်ရွက်ရမယ်။ပြောပြောဆိုဆိုနေမှာကစကုအကြီးတခုတည်းကမဆူဆောက်အကြီးအစ်တတအောင်နဲ့ဖောင်ဒေးတချောင်းထုတ်ယူလိုက်တယ်။ကြော့ဒါကတက္ကသိုလ်ဝင်တဲ့အောင်နဲ့ညာသိန်းချွေထူးချွတ်မှုအတွက်ငါရဲ့ကွန်ပျူတာဆောင်။နေမှာကပေးလိုက်တာကဂတုဆောက်အကြီးနဲ့ရွှေရောင်ဖောင်ဒေးကိုလှမ်းယူလိုက်ပြီးတော့ဆောက်အုပ်ကိုတည်ချာကြည့်ရဲ့။ဒီစာအုပ်ကရှေ့အဖုံးမှာနှင်းစီပန်းအနီးရဲတခိုင်ပါပဲ။နောက်အဖုံးမှာဖြူပွေးနေတဲ့စပယ်ပန်းတခိုင်ပါတယ်။အိုးလှလိုက်တာ။ကျေးဇူးပဲနော်နီမ။နှင်းစီပန်းကလှတော့ကုကျင်တဲ့သူတွေများတဲ့အတွက်စူးတွေနဲ့အကောက်ွယ်ပြုထားတယ်။အဲ့ဒါအရွယ်ရောက်ပြီးလှပတဲ့မင်းကလေးတို့ကနမူနာပြထားတာ။ဒီစပယ်ပန်းခိုင်ရဲ့အထိပ်ပဲကိုလည်းရှင်းပြပါအောင်။စပယ်ပန်းကဖြူစင်တယ်၊ရင်နဲ့တင်းပြတ်တယ်။အရွယ်အစင်းရင်လေးနဲ့တွဲထားတော့ဆီယမလေးတယောက်ကြောင်းတော်ဝိဆောင်ဝိထားနဲ့တူတယ်။စက်သေးရေးရှိပြီးတော့တင်းတယ်လှပတယ်။နင်းလိုပေါ်မြတ်တင်းကျူမြတ်တင်းကျူရဲ့မျက်နှာကိုတစ်ချက်ကြည့်ပြီးတော့ပြောလိုက်တာကြောင့်မြတ်တင်းကျူကနီမောင်ကိုပြန်ကြည့်လိုက်တယ်။ငါကဆီယမလှုပ်တင်တယ်လို့နင်းပြောလိုက်တာလားမြတ်တင်းကျူကစကားကိုလွှဲဖယ်လိုက်ကြောင်နီမောင်သိပေမဲ့ပြောမိကောင်းကြီးပြတယ်။လူဆိုတော့ကိုဝါဒနာပါအလုပ်ကိုလုပ်ဝိုင်းစိတ်ချမ်းသာတယ်။ထာဝရဆွတ်ဆဲမြင့်မြတ်လုပ်ဖြစ်တယ်။အောင်မြင်တယ်။ဒါကြောင့်နင်းဆရာအတက်တင်တဲ့တက်ဖြစ်အောင်ငါတော်တော်ပြောပြမယ်။ဝန်တာလိုက်တာနေမှာပဲနှင်းကျေးစုအများနဲ့တတိယနေပါမယ်ဒီစာအုပ်တွေဖတ်ပြီးငါမှတ်စုရေးမယ်ပြီးတော့စာအုပ်ကောင်တွေရှင်းလဲယူလာပြုံနော်အေးပါငါသွားတော့မယ်ငါမှတ်စုစာအုပ်တွေကနှင်းကြိုက်တာရှင်ကိုယူထားပေါ့တော်တော်တို့ငါနှုတ်ဆက်ကြအောင်ပြုတ်ပြလိုက်နော်ပြောလိုက်မယ်နှီးမောင်ထွက်သွားမှမြတ်တင်းကျူကစပင်6မ6တိကျင်လို့ခေါင်းကိုစမ်းကြည့်မိရဲ့ထိုခါမှခေါင်းမှာစပယ်ပဲတစ်ခါပန်ထားတာကိုတတိယမိရဲ့နှီးမောင်ပြောစကားကိုတတိယရတာကြောင့်မြတ်တင်းကျူပြုံးမိပြန်တယ်ညာတင်းကျူကနီမောင်ယူလာပေးရဲ့စိတ်ပညာစောင်းတော့အုပ်ကိုနရက်ဖတ်တယ်ဖပီးသမျှစာရီယာအချက်အချို့မှတ်စုကူးဖို့အတွက်တရက်အချိန်ကြာတယ်။အဲ့နောက်စိတ်တကိုးမြင့်တင်နေစာအုပ်ကိုတေးချဖတ်တယ်။ပြီးတော့မှလိုချင်တဲ့အချက်လက်တွေကိုမှတ်စုစာအုပ်ထဲမှာကူးရေးတယ်။လွယ်ကူစွာဆောင်ရွက်နိုင်တဲ့နည်းလမ်းတွေကိုစတင်ဆောင်ရွက်မယ်လို့စိတ်ပိုင်ဖြတ်လိုက်တယ်။နောက်တစ်ရက်နီမောင်ရဲ့ကိုယ်ပိုင်မှတ်စုစာအုပ်ကိုစဖတ်တယ်။ရှေးဦးစွာမန္တလေးမြို့တမိုင်အချင်းချုပ်ရေးထားတာကိုဖတ်ရတယ်။မန္တလေးထောင်အကြောင်းမဟာမျက်မှုနှင့်ရုပ်ပွားတော်မြတ်အကြောင်းမဆုတူတွေကိုဖတ်ရတယ်။မန္တလေးမြို့အကြောင်းပြရဲ့အခါမှာပြင်ဦးလင်မြို့အကြောင်းအချင်းချုပ်ရေးထားတဲ့မဆုကိုတွေ့ရတယ်။နောက်စာမျက်နှာမှာရွှေစာရံဖရာနဲ့ဖရာတာရခာမကြီးအမတော်စောမွန်လာလို့ခေါင်းစဉ်တက်ထားတဲ့အကြောင်းအရာတွေကိုဖတ်ရတယ်။
Nhà tên chú hòa sẽ vốn ra lại trong nhà để phía lô xa phân này mà về. Lúc trên này chắc là đủ cú yếu hòa để suy xa em phía. Suy xa em phía à mình tự lê khai hạ tuệ. Nhưng em nhạc em bỏ mà tí xì ế. Anh nhà phía rì nè cho lý sư xì rì mà bảo vệ nè. Cho lý sư anh nhà phía rì mà. Suy xa em suy xí gồm suy yên nhó. Anh nhà tí hạ đồ phía rì phía đế. ตะกะรีเลียคันอาเตถาเกเรสีဖြစ်တယ်ရွှေဆိုင်ရံဖျားကမန္တလေးမြို့ရှေ့တောင်ဘက်စတုံးမကျော်ဝေးရွှေဆိုင်ရံရွာအနီးမှာတည်ရှိတယ်မန္တလေးမေမြို့ကားလန့်အတိုင်းစတုံးမကကွာပြီးရနောက်လက်ရပဲမြင်းနီလန့်အတိုင်းတုံးမိုင်ခံသွားပါညင်းငယ်မြေရဲ့မြောက်ဖက်ကမ်းပြီးမှာရွှေဆိုင်ရံဖျားကိုဖူးတွေ့ရတယ်ရွှေဆိုင်ရံဖျားတေကမာကြီးမှာပကံပြီးအနွယ်တာမင်းစောရဲ့မိဖျားရှမ်းမင်းသမီးစုံမုံလာဖြစ်တယ
ဆက်စီဟုံဖာနဲ့မိဖုရားရဲ့အကမဟိတိဒေဝီတို့ရဲ့တမီးဖြစ်တယ်။မောင်တော်စောနော်မင်းခေါ်ဆက်စီပင်ဖာနဲ့အမွာမောင်နှမဖြစ်တဲ့စောမွန်လာမှာညီမအငယ်၂ယောက်ရှိတယ်။စုစုပေါင်းမောင်နှမ၄ယောက်ဖြစ်တယ်။စောမွန်လာရုပ်ရည်ချုံမောလာပါတယ်ကလေးဘဝစပြီးတော့စိတ်ထားပြုစင်ပြီးတော့ဘာသာတရားကန့်ဆိုင်နေရှေဒနာသုံးပါအမြင်မပြတ်အာရုံပြုတယ်။စောမွန်လာကမြတ်စွာဘုရားရဲ့တအားဟုဖြစ်တဲ့ဓမ္မစကြာကိုနေ့စဉ်ရုပ်စုပူဇော်တယ်။ငယ်စဉ်အရွယ်မှာကျေးငတ်တာရခါရီနဲ့ရှင်နိခင်မင်းနဲ့ကျေးငတ်တာရခါရီရဲ့မာကတစကားကိုတက်မြောက်တယ်။ကျေးငတ်တာရခါရီကစောမွန်လာကိုအလွန်ချစ်ခင်ကြတယ်။စောမွန်လာအရွယ်ရောက်တဲ့အချိန်မှာအိမ်အောင်တောင်းမွေကိစ္စတွေမပြုတ်လို့လို့ရာကြောင့်အိမ်အောင်ပြုတ်ကိုညင်းပယ်ခဲ့တယ်။မိုင်းမော့ဒေတာဆဲလန်းရွာကမူဆန်းနဲ့ခုနမိုင်ဝေးကွာတယ်။မူဆန်နတ်ခမ်းလန်းအတွင်မှာတည်ရှိရဲ။အေယာဝတီမြကြီးရဲ့အရှိတ်နန်မောမြစ်လက်တက်ရဲ့လက်ရပကံမှာမိုင်မော့ဒေတာတည်ရှိရဲ။ပကံနေပြည်တော်စိုးစံတော်မူတဲ့အနော်ရထမင်းဟာကန်နာလရစ်ခေါ်တရုတ်ပြည်သွားရောက်ပြီးဗုဒ္ဓမြတ်စွာတော်ဖူးဖို့ကြွားတယ်။ထိုချိန်ကတရုတ်ပြည်မှာဥတီဘွားလို့ခေါ်တဲ့ဥတီမင်းအုပ်ချုပ်နေတယ်။အနော်ရထမင်းကြီးနဲ့အတူသူရဲကောင်း၆ယောက်ဖြစ်တဲ့ကျန်းစစ်သားငထွေးယူငလုံးလက်ဖက်ညောင်ဦးဖိနဲ့ရွှေပြင်းကြီးရွှေပြင်းငယ်လို့ခေါ်တဲ့ရွှေပြင်းညီနောင်တို့ပါကြတယ်။အနော်ရထမင်းတရုတ်ပြည်အပြင်မှာဆွေတော်ဘွားလေးစုပင့်လာခဲ့တယ်။ပကံရောက်တဲ့အခါမှာဆွေတော်လေးစုထပ်ပနာပြီးဖျားလေးစုတည်ခဲ့တယ်။ရွှေစည်းကုံစီလောကနန္ဒာစီတန်းကြီးတောင်ထိပ်ရှိစီနဲ့တူရင်းတောင်ထိပ်ရှိစီတွေဖြစ်တယ်။ဆွေတော်လေးစုဘုရားတွေကိုနေချင်းဖူးနိုင်မှာအကျိုးတူရနိုင်တယ်လို့အဆိုရှိတယ်။အနွေထာမင်းကြီးကတရုတ်ပြည်အပြင်မှာမိုင်းမော့ဒေတာဆဲလန်းနန်းတော်ကြွပြီးခီးတထောင်နားတော်မူခဲ့တယ်။ဆဲလန်းစော်ပွားရာချစ်ကြီးလက်ဆောင်အဖြစ်လာပါချုံမော့တဲ့ရှမ်းမင်းသမီးစောမော်လာကိုအနွေထာမင်းကြီးကိုဆက်သားလိုက်တယ်။မိုင်းမော့အေဂရီစောမော်လာတော်ဦးဆန်ပိုင်ပရင်အနွေထာရဲ့မိဖုရားအဖြစ်ပကံနန်းတော်ကိုလိုက်ပါခဲ့ရတယ်။ပကံမျိုးခေါ်ဆောင်လာတဲ့လမ်းတစ်ချောင်းမှာစောမွန်လာကိုရွှေပြင်းကြီးနဲ့ရွှေပြင်းငယ်ညီနောင်နှစ်ဦးဟာပန်းရည်ချံကမ်းပြီးကုညီဆောက်ရှောက်ခဲ့ကြတယ်။စောမွန်လာအခုတောင်ပြုံးအရက်ကိုရောက်တဲ့အခါမှာစူတောင်းပြည့်စည်တဆူတဲ့ထိုးစည်တဲ့ရမှာအမှုထမ်းလက်လက်တာကြောင့်ရွှေပြင်းညီနောင်အသက်ခံရတယ်လို့မြမသမိုင်းမှာဖော်ပြရတယ်။ပကံနေပြည်တော်ရောက်တဲ့အခါမှာအနွေထာမင်းကြီးကရှမ်းသမီးလေးစောမွန်လာကိုမြင်လို့တော်မူတဲ့အတွက်အလေးပေးခြင်းခံရတယ်။အဲ့လိုအလေးပေးခြင်းခံရတဲ့မိဖုရားစောမွန်လာကိုတခြားသောမိဖုရားတွေကမနာလိုမဟုတ်တိမှုဖြစ်ကြတယ်။စောမွန်လာငယ်စဉ်ကလေးအားစပြီးတော့ဘာသာတရားအလေးထားပြီးတရဏဂုံသုံးပါးကိုအာယုံဆွေးမြဲစွာပူဇော်ခဲ့သူဖြစ်တယ်။ဗုဒ္ဓနုတ္တိအမြဲပူဇော်ခဲ့ရာကြောင့်မိဖုရားစောမွန်လာရဲ့နှဒောင်းတော်မှာမွေတော်ကိန်းဝတ်တော်မူပြီးရှောင်းကြီးရောကွန့်မြူတက်တယ်။ဒီဖြစ်ရပ်ကိုတွေ့ရတဲ့အခြားမိဖုရားတွေကစောမွန်လာကိုစုံးမလို့ဆွဆွဲကြတယ်။မိဖုရားစောမွန်လာပကံအောင်မလိုက်ပါလို့ပဲမယ်ဖခင်ရဲ့ချစ်ကြည်လက်ဆောင်ဖြစ်တိခတ်ပြီးတော့ဘုရင်အနော်ရထာနဲ့အတူလိုက်ပါခဲ့တယ်ဗုဒ္ဓဓမ္မတန်ကားဆိုရယေတနာမြတ်တော်မှာအာယုံပြုပြီးတော့ငြိမ်းချမ်းစွာနေလို့တဲ့စောမွန်လာမိဖုရားများစွာရှိရဲ့ပကံနှင်းတွေမှာမပြုံမွေပြီးဇာတိရရာဖြစ်တဲ့ရှမ်းပြည်မိုင်းမော့ကိုပြန်လို့စိတ်ပြင်းပြနေခဲ့တယ်စောမွန်လာနေစဉ်ရုပ်စုပူဇော်နေတဲ့မြတ်ဗုဒ္ဓရဲ့ဓမ္မစကြာတရားတော်အရာဒုက္ခသစ္စာ၊သမုဒယသစ္စာ၊និရောဓသစ္စာ၊မဂ္ဂသစ္စာဆိုတဲ့သစ္စာ၄ပါးတွေကဒုက္ခသစ္စာကိုတွေးကြံခန်းစားသိမြင်လာတယ်။ပကံနေပြီးတော့မှမိဖုရားဖြစ်နေတဲ့စောမောလာရှင်အရဟံမထေရမြတ်စီကိုတွားပြီးဥပုသ်တင်စောက်တည်ပြီးတရားဓမ္မနာကြားရတာကိုနှစ်သက်နေမိရဲ့။အနော်ရထာမင်းကြီးစီရရှိဥပုသ်တင်စောက်တည်ကိုတောင်းခံတဲ့အခါမှာဘုရင်မင်းမြတ်ကခွင့်ပြုတော်မူခဲ့တယ်။ထိုကာလအတွင်းမှာနန်းတွင်ရှိမိဖုရားတွေကစောမောလာရဲ့နှစ်တောင်းကမွေတော်ကွန်မြူခြင်း
พมารุเนี่ยกวยปะเร่ชันยุยาอซาตอกดูปะตาบีมีเบียซ้อมหลาโซมาผิดจังคงช่อชอกเต็นจาเรอนวยราบะยิงยะตะซามีเบียเร่เปียวเร่อไทยုံแมตอมูบีเชียชิอุบุตตะเด็นซอกติบีเยอคามูลาซาดีชันปิโอเปลี่ยนโมซ้อมหลาอะเม้นปีเกเรซ้อมหลาอีอะเม้นโอยาราเนအနော်ရထမင်းကြီးတာသနာတော်ဆောင်နဲ့လောကပါလာနဲ့တွေပကံပြီဆောင်နဲ့တွေနန်းတော်ဆောင်နဲ့တွေကိုမြစ်တာဖို့အမြပေးဝေးတယ်။ဓမ္မစကြာတရားတော်မှာပါရှိတဲ့ဒုက္ခသစ္စာနဲ့သမုဒယသစ္စာတို့လက်တွေ့ခံစားသိမြင်လာရတဲ့စောမွန်လာယထာစင်မြင်ဝေါ်ရင်မပါထန်းစင်မပါပဲခြေတင်ခရီးကိုရံရွေတော်အနှဲငင်နဲ့တောအထက်ထက်တောင်အတွဲကိုခရီးနေခဲ့တယ်။တောဆောင်နဲ့တောင်ဆောင်နဲ့ကွင်းပိုင်နေပိုင်ရှုကဆိုးနဲ့ဘုံမဆိုးနဲ့ရေဆောင်နဲ့မြေဆောင်နဲ့လေဆောင်နဲ့အာကာသဆိုးနဲ့တိုင်းပြည်ဆောင်နဲ့နေနမင်းလားနဲ့မင်းမိုးနဲ့မင်းနဲ့တကြားအဖြစ်မှာနတ်ဒီဝါအားလုံးကိုမြေတာဖို့အမျှဝေပြီးတော့ပကံပြားထွက်လာလေရပုပ်ပအောင်ရောက်လာတယ်။ပုပ်ပဆက်ပြီးတော့ဒုထဝတီလန်တခြားခီးဆက်ခဲ့တယ်။ထိုလန်တခြားရက်နာတဲ့နေရာတွေမှာစီရီလေးတွေတည်ပြီးတော့ရေဆက်ချွန်ချအမျှဝေခဲ့တယ်။ဝတုံတရိန်နမင်းကြီးကိုတတိယထားပြီးသစ္စာပြုပြီးမြေတာပို့တာခဲ့တယ်။30တပုံသားတို့မြေတာပို့တာပြီးအမျှဝေခဲ့တယ်။စောမလာရင်ရွေတော်အနှဲငင်နဲ့ပကံပြေထွက်ခွာလာပြီးဆေးရမြောက်နေပါ။အခုရွှေဆိုင်ဖះတီရှိရနေရနဲ့တမိုင်အကွာရှိဒုထဝတီရဲ့လက်တက်ချောင်းဖျက်ကူးရတယ်။ထိုကြောင့်ဖျက်ကူးနေစဉ်မှာမမျော်လင့်မဲစောမလာရဲ့လက်ဝဲပန်းနာမှာဝတ်ထားတဲ့နှထောင်းကကျွတ်ကြလေ။ချောင်းရီမှာနှထောင်းအယောင်ထင်တာကြောင့်နောက်လိုက်နောက်ပါရီကငုတ်မိရှပြီမဲ့မတွေးကြဘူးထိုချောင်းကစုံးမွန်လာရဲ့နှသားကျတဲ့ချောင်းဖြစ်တာကြောင့်နှထောင်းကျချောင်းလို့ခေါ်ဆိုကြတယ်စုံးမွန်လာရဲ့လက်ဝဲဘက်နားမှာပန်ထားတဲ့နှထောင်းကနားကကျွတ်ပြီးကောင်းကင်မှာဇာဝတိငတ်တွေဝန်းရံပြီးမွေတော်ကပြာဒီဟာတွေပြလျက်ရှိတယ်ကောင်းကင်မှာရှိတဲ့နှထောင်းအရေးကချောင်းရီမှာထင်နေတယ်ထိုယောင်မြင်တဲ့အခါမှာစုံးမွန်လာမျက်စောပြာရှုခိုးပူဆော်ပြီးတော့သစ္စာတိတ်တန်ပြူလိုက်မှာနှဒောင်းမွေတော်မြတ်ကကောင်းကင်ကတဆင်းလာပြီးစိုးမွန်လာရဲ့လက်ဝဲနားမှာဝတ်မြဲအတိုင်းတရှိလေ။ထိုချိန်ကမိုင်းမော့ဟော်နဲကိုတမန်တော်စီလွတ်ပြီးလာရောက်ကြိုဆိုဖို့အတွက်အမစကားပါထားပြီးပြီ။စိုးမွန်လာထိုမွေတော်ထက်ကိန်းဝင်တဲ့နှဒောင်းထာပနာပြီးတော့ဇေယီတဲလူစိတ်ပေါ်လာတဲ့အခါမှာတကြမင်းကသာသနာ9000တန်အောင်လူအပေါင်းတို့ကိုးကွယ်ရာဖြစ်မှာကိုမြင်လာကြ။အုပ်စုအုပ်ပုံညွန်ပြတယ်စောမလန်ထိုနေရာမှာမွေတော်မြတ်ကင်းဝင်းတဲ့နှစ်တောင်ကိုထပနာပြီးတော့အရှိဘက်ကိုလှိုင်ဝထားပြီးညံတော်9000ပမာဏရှိတဲ့ဖျားလှိုင်ကိုတည်တော်မူတယ်။9000ပြည့်ဖျားစီတည်ထားတဲ့အုတ်ချက်ရည်154ချက်ရှိတယ်။၎င်းဥယျာဉ်ရောအုတ်ချက်ရည်ကဝမ်းပဲဥပြောင်းပြန်လန်ဖျားဖူးရင်အုတ်ချက်တွင်းခဲ့တယ်ဆိုပြီးတော့အမတ်အသာထားရှိတယ်။ဝမ်းပဲဥပြောင်းပြန်လန်ဆိုတာ4-5ကိုပြောင်းပြန်လန်တင်ငားလေးရတယ်။နှဒောင်းနှစ်ပံကိုစာရန်လို့ခေါ်တဲ့အတွက်မွေတော်ကိန်းတဲ့နှဒောင်းကိုထပနာပြီးတော့တဲတဲ့ထူပြားစီကိုရွှေစာရန်စီဒီလို့ဘွဲအမည်တက်ပြီးတော့ပူဇော်ခဲ့ကြတယ်လို့ဆိုတယ်။မူကွဲအနေနဲ့ကောင်းကင်မှာပြန်တက်နေတဲ့နှဒောင်းမှာကိန်းဝင်နေတဲ့မွေတော်ကိုစာရီရန်ပြီးတီရှိနေအောင်ဆွဲပြူပြီးရွှေစာရန်စီဒီလို့ဘွဲအမည်တက်ခဲ့ကြလို့ဆိုတယ်။မွေတော်ကိန်းအောင်တဲ့နှဒောင်းအရေးကြနေချောင်းကိုရွှေစာရန်ချောင်းတွေ၎င်းနှဒောင်းကြချောင်းရီ၎င်းခေါ်ဆူခဲ့ကြတယ်ရွှေဆိုင်စီတဲပြည့်အခါမှာစုံမွန်လာနဲ့နောက်လိုက်နောက်ပါရန်ရီတော်တွေကဒုဒဝတီမြင့်မနီမဝေးမှာနေထိုင်ပြီးတော့ဥပုပ်တဲ့င်းစောက်တဲပြီးတော့မိုင်းမော့ကအခေါ်တော်ရောက်မဲ့တက်ကိုစောင့်နေကြတယ်စုံမွန်လာစီကလွတ်လိုက်တဲ့တမန်တော်ရောက်လာတဲ့အခါမှာစုံမွန်လာရဲ့အမွှာအကိုစောနော်မင်းရဲ့တက်ကဒုဒဝတီမြင့်ကြောင်းတိုင်းစုံမွန်လာကိုခေါ်ဖို့ဆင့်တက်လာခဲ့တယ်ပကံပြည့်ရှင်အနော်ရထမင်းကမိုင်းမော့ကစောနော်မင်းဥဆောင်နဲ့တက်ကြည်ဆင်းလာပြီလို့ကြတော့တမျိုး43မျိုးတည်ခဲ့တယ်။ဘရင်အထောက်တော်တဆူဟာဒုထဝတိမြေကန်နာမှာရွှေဆိုင်စီကိုတွေ့ရှိတဲ့အခါမှာပကံနန်းတော်လှည့်ပြန်ပြီးတော့ဂုံချော့စကားရှောက်ထားခဲ့တယ်။ဂုံချော့သူရဲ့အဓိကရှောက်တဲ့အချက်ကတော့ရွှေဆိုင်စီရောရဲ့မိုးဝါကပကံမျိုးကြောခိုင်းပြီးမောဒေတာကိုမိုးဝါမျက်နှာလှည့်ထားတဲ့အကြောင်းဖြစ်လေတယ်။ပကံပြည့်ရှင်အနော်ရတာပညာစောမွန်လာရဲ့အမွှာအကိုရဲ့မိုင်းမောတက်ကြီးချီတက်လာပြီဆိုတဲ့တဲ့ရွှေဆိုင်ရဲ့ဖရာရဲ့မျက်နှာအလှည့်ထားတာနဲ့ပသက်တာတွေဂုံလျှော၆ထားမှုတွေကိုပေါင်းဆက်ပြီးတော့အမင်းတရက်ချမှတ်ပြီးမင်းချင်းတွေကိုဆေးလုခဲ့တယ်။ထိုအမိန့်မှာရွှေဆိုင်ရဲ့ဖရာကအရှိပရှိမော်ရိုဒေတာကိုမျက်နှာလှိုင်မိုးဝါထားပါစောမွန်လာကိုတက်ခဲ့ဖို့အကယ်၍ပကံပြည့်တီရှိရာအနောက်ဘက်ကိုဖရာရဲ့မျက်နှာလှိုင်မိုးဝါရှေးရှုတဲထားပါ
说没了我阿伯趁大家比不撇的阿诺他没有面前女人的大理啊都没有上游的你那些吗学生人创业的配件要是来家人都对这个地下的说没了的杀干女孩说没了你人真少他给家人都跟他配合说没了的杀地点标兵学生人是有都没有水平面试的特别的学白皮来里头所以用那个喷得到不满那一带学习的前面那前面那偏见大家说你也也来不了不给你比较是有培养的面那来没话提示你的一定嘛两人间少有比试的人我们没到二零幺七嘛消息来明显的得到的呀突然有对面来看嘛不给我拆解变差不了那也他没有学生也培养的面那来没话不敢比不顾来你家笑他家的因为他们也在第二看嘛你的阿亚罗母拉家不可以你也是超酷他在某拉人谁也你嘛学生也培养问题你打得烫着路罗母的学生也培养他的干嘛也阿妈罗说母拉学的那东宝用几个鬼钱学的那东宝的孔牛也不安排钱他们在家都多离他比较你是有所不作为那代表都是新前进都在的方面大部分要为前都在这点没感情啥也空应该呢比如呢把人民心的要撇的他让培养老农啊每年困难真撇比你给不了图不明的等你啊嘛学生也是有阿妈的说没了对他奶奶撇的因为他们也迷惑老师都没了他这个月你也是生阿姑嘛等不会撇心的啊阿是阿拉丹布拉草当阿拉命眼眼阿闹阿拉丹唱的配新马兵喵阿拉那个草呢那个当路那个丹麦的阿对没有原来的话路罗姆的我等我车特别都等新的啊总的有片应该阿是路罗姆的母亲们来他妈学生培养他们变成那家培养这里啊年老丹道东西给你来的马哈明格拉水波阿德张罗他的家新公民的他妈没有没别抗压他们变成没水体罗电脑母的学生培养这里的数量来水一边插罗母的说母啦学生是有一百倍免得到某来往那个人家的别过这是这点比为刚刚论点的呀昂兵来跟阿妈家的你要特别家人的阿妈培养这里应该是对他的你要特别是一路不会有你转的耶说没了对他给的是一位吗不把都套我的人的小也那样的阿里吗对他给的是一位那当在超恩的是是的明年是一个水上人是的你要特别是的是累吧能无是的第二阵也故事是的不就培养第一波说没了轮子里阿诺亚他们也没必要先说话没有呢培养他的干嘛一批的阿妈又说没了不就嘛学习这一天文言阿德东西没批评归轮给的你要听说话阿妈又说没了找车来批说话我们是说话故意他来的阿诺亚他们也没必要先说话阿诺亚培养他的干嘛把人民先说没了阿德东西没批评不忘顾便给他的说话把人民先说阿妈又说没了路靠我家来批的你要听说真的用沙发沙叶比较你那白马看变出来他们也提马他们也找到他看我当机也变来了他们对山路记得了少比的他们那些人嘛对家了同学跟他表表示说一直能比来的你要听说一个有比喷起来的看嘛你要声音要山路记得对下了完大话的第一声音要是要得定的这么问没你要听说可多多表比龙就等他来的阿妈有说没了叫拍比嘛山路记得少呀了叫带赛母按奥米耶妈妈呀呀托尼亚尼达尼耶母乌扎皮皮妹亚丢丢几年呢都扎尼尼勒皮的他们亚天主耶一些马尼毛样尼耶一个人嘛沙盘尼亚天主啊沙欧古他给比哦一个人传来的亚天主怕沙欧对拍比比勒就提马脑他拍布沙欧对我们是沙欧阿曼尼勒巴的
今年要来这边，我阿妈说么来找拍片哦，新闻咋了咯？没事的嘛，然后故意他的耶。出家啦，我阿妈说么来找拍电影啊嘞？先弄几滴滴，上牙来找，别别紧啊，你冇呀？哎呀，阿妈说么啦？你用素茶啦不？现在那东毛四个哥哥来都撇着，伢等就阿妈了哇，都是你要来不配来的。哎呀，哎呀，找苦拉表啦。嗯，这个啦，我阿妈话不买新年嘞，都是不如多阿妈嘞，别别了。李茂伟，弟妈，我他们来啥来包？边咖啡豆呢？是女将来包的。伢等就也没跟同学跟呀，啥豆皮呀的呢？哎，我比我拖拉的。好个多多，阿妹阿们那边嘛，边乌伦多来撇的，路边乌马来包的。阿妹因为呢，真老路东阳来撇包的多多。哦，一个大叔先批评，他说呢，他们伢等就路那说呢，叔叔包、臭腰包、干芒都来包的。本来臭奶老弟，伢拖拉皮哦，没路来口没。好嘅，咁样，真老路学生培养温铺欧美那得咯。大伯，多多路边屋里面有大家呗，阿姑妈、妈妈收入陆续路多撇哒，他们明天就阿姑妈撇完没？明天撇，明天就收边屋里多没？边屋里嘛，真呀一撇哦，真恁屋里恁你来嘛，明天又撇哪家没？他们撇哪喏？好嘅，妹妹，阿路阿陪你来，阿路阿真恁屋里恁们呢，现在差不多了嘛，妹妹路阿是恁恁嘛住多啦，没正选恁亲呐，先撇路，他们阿姑妈撇撇啦。妹妹讲事情比比，顾家一直是呢 ，drive 把靠阿妹耍，他们一票涨价来阿妹。林茂英撇撇三喏，门前树来得到三道路事情，他来路撇撇喏。同学跟阿撇撇叔叔，爱跟阿拖拖嘞，拖个阿妹等就阿林茂没阿嘞。叔叔是怕撇拖路，阿妈罗说么啦，不买西阿嘞。学生也培养嘛，阿妈罗也有读书嘞，阿里马克罗会更努力阿嘞，书当努力阿嘞。偏来念书当阿拉不，没到老板那罗书没当要。阿兰弟子呐，你妈还没收拾好破皮耶，啥物事变变来的？学生还培养嘛，妈老说么来，他帮维罗亚奶维皮喏。哎，维罗亚还维皮没？可不讲看到没有？他帮亚罗亚来亚皮没？伢等就变乌龙亚修改女呢，阿妈爹他帮女来亚皮用没？这是的嘛嘞，你妈，你阿他帮亚来亚搞喏，帮拉拉也拖拉嘛。伢等就阿变嘛超拉女哟，他帮你妈没拉妈们不亚包，阿变喏没？那边们呢，现在少女没路，这都好漂亮喏。你妈妈姨妈妈表叔不要变多嘞，身体真的你妈变乌龙可以脱的，表姐刚没有阿妈的阿娘算是给他家阿娘顶住么没呢？变乌龙阿多嘛，水上是有温没有，铺没有家嘞，同时可能多进水的话，松柏里变没，水上还培养松龙个家嘞。你妈妈你妈姨没有玩古币，阿龙是过个多家嘞。阿妈的松木啦，各路过，特地为科普堂嘞，先进爬来嘞，打入的没有地嘛，松个铺拉有，隔壁人苏张家喏。头先说呀，送玻璃片没有，连板呢特别。你妈咪那边呢也没有啊，阿妈老有出息嘛，送玻璃搁家嘞，搁到外头不会搁路嘞。学生人陪阿仔来干嘛伊？阿妈老送么啦？伊属于搁到外呢，送玻璃是搁路嘞没？在那比玩嘞，打的咪呀，你先比的咪要多哟，路被围玩嘞。阿妈老打路可了么吧？阿咪呀阿咪呀阿咪呀，有了么吧？阿妈老比的咪要多破嘞，打的咪呀打路可玩嘞。ตาดูตาดูตาดูนี่มาว่าเสียอุตส่าห์ไม่ยอมเปลี่ยนเนี่ยแต่จุดนี้ยังไม่รู้ว่าจะดูไล่สู้ใช่ไหมอามาโรอาตมีเนี่ยแต่จุดใดเดียวจะรู้ว่าเลยอามาโรจะเอาเปลี่ยนส่วนว่าพัชชุติเชียเนี่ยทราบอยู่ตมีอาอามาโรลุ้นชิคกี้พายอากูมีบ้างเลยตมีดีปวดท้องหน่อยนี่เสียงยุสุป้ามีบ้างเลยตมีดีปวดท้องหน่อยนี่เสียงยุสุป้ามีบ้างเลยตัวนั้นคงต้องมาเนี่ยนั่นน้องนั่นน้าเบาเลยมีอย่างจีอาท่าบ้างเลย他们明天就买路，而且明天吧，阿妈一买被子，人又烧巴路，伢等就话烧他来的。比如喇叭点点的，阿妈说么啦？有度对他这边哦，突然也出来的。你妈水上培养不了一个白叶来的啦。那时大伯那边就冬阴的呀，十月那天俺也进巴啦。水上培养嘛，俺不会行嘞，表表吧哦。不跟水上培养路呗，水上培养嘛嘞，俺不会过把时间，伢等就。对这个培养不了也嘛，我推我以为啥人爱玉米，我们就生得病培养不了了。学生也培养，你是干部嘛？干部的呢，培养不爱玉，培养不了多少，啥追查啦？我今日讲水查查啦。你这个学生培养不了看嘛？这些得的话哩，每得查跟米个啥来讲哩？培养的来呢，没人用，这边没钱用来没事。东阿查噶培养不了来的，不得不让咩咩培养一面道呢？培养不了往内嘛，真正没事哦。阿龙你爷爷咋啦？你说培养现在都过了这样片面咯？
နောက်ထပ်ထူးခြားချက်ကောပါလေလေးအချက်ကကုန်းမြင့်မြင့်ဆိုတော့ရတူတူအေးတယ်ဒါပေမဲ့ဖျောက်ပွဲတော်လာတဲ့ဖျောက်ပူတွေဖျားနာခြင်းယောဂကြောက်ရောက်ခြင်းတွေကင်းဝေးတယ်ငါအချက်ကဖျောက်ပူပြိသက်တွေဝတ်စားစင်လာတဲ့ရွှေစိန်အစရဲ့လောလဆာတွေကိုခိုးယူခြင်းလူရခြင်းပျောက်ရှာခြင်းတွေလည်းမရှိဘူးဟမ်ဒီလောက်ကြိတ်ကြိတ်တူနေလူအများကြီးရဲ့မှာလူစိုးတခုမပါအောင်နော်သူတော်ကောင်းတက်ကိန်းနဲ့မြည်မြင့်မြတ်တဲ့မြည်လို့ပေါ့ဆက်ပြီးတော့ပြောပါအောင်၆အချက်ကစုံကတ်သူဘလောက်ပဲစောစောလာလာစုံဥကတ်ပိတာကိုတွေးကြရတာပဲလူတွေထက်တကူအရှင်တွေနဲ့တွေ့ရစုံဥကတ်သွားတာဖြစ်မယ်နော်နံပါတ်9ကတော့ဘာလဲနေမှာရွှေဆောင်ရဖျားပရဝုံတွင်အာယုန်ကန်အတွင်မှာဖျားဖို့ပြိတ္တံများလုံးလာပြီမဲ့မြင်းစွာဖျားရှင်မျက်နှာတော်ဖျားဖို့သူတိုင်းဖူးတွေ့ရတယ်ရှိအချက်ကရွှေဆောင်ရင်ဖျားကိုတစ်ချိန်လောက်ကုတူပြုရှုခိုးပူသောစုတောင်းမှုပြုတဲ့သူမှာလောကီလောကုတ္တရာနှစ်ဖျားအကျိုးတိုးပါတယ်စုတောင်းပြည့်ဖျားပေါ့နော်ဖျားရှင်မှာတကူတော့အနန္တရှိပြီသားပဲစုတောင်းတဲ့သူဘက်ကစွန့်စက်တမဲ့ကြိုးစားမှကုလိုတင်နာရမှာပေါ့ငါတော့ဒီလိုယူဆရနေမှာတော်ရမြတင်းကျူဆရာမဖြစ်ခြင်းတဲ့သူမှာဒီလိုစိတ်ဓာတ်နဲ့ကြိုးစားမှုရှိရတယ်ကဲနှုံးဆုံးအချက်ကိုပြောပြမယ်ရွှေဆောင်ရင်ဖျားရှင်မြင့်တော်မှာထိုင်ပြီးတော့ဗုဒ္ဓမွေတော်ထပ်ပနာထားတဲ့ဖျားကိုအာယုံညွတ်ပြီးတော့ရှိခိုးပါအလိုချင်ဆုံးစုတက်စုတောင်းမှာမကြချက်ချင်းအောင်မြင်ပြည့်စုံနိုင်တယ်အဲ့ဒါနံပါတ်9အချက်ပဲဒါဟောအောင်မြင်နေမှာငါပထမအဦးဆုံးရွှေဆောင်ရင်ဖျားကိုရှိခိုးတော့ကမန္တလေးဆရာအတက်တင်မှာနှစ်နှစ်သင်တန်းတခွင့်ရပါစေလို့ဆုတောင်းခဲ့တာအော်အေးအေးတောင်းတဲ့စုနဲ့ပြည့်ပါစေရွှေဆောင်ရင်ဖျားပို့ပြီးအခါမှာနေမောင်တို့အဖွဲ့ကအလူအိမ်ကိုသွားကြတယ်တောင်စင်းတောင်တက်၊ကိုယ်ကကောက်ကဖောက်လုထားတဲ့ကားလန့်ကိုကားမောင်းသွားတန်းကျင်စာမောင်းသွားတာကြောင့်ကားပေါ်မှာမြတ်တင်းကျူကိုအေးစစ်စေးလိုက်လာနိုင်တယ်။ပြုံးလွင်ရမန္တလေးနဲ့53မိုင်ဝေးတဲ့တောင်စကန်းမြို့ဖြစ်တယ်။မန္တလေးမြို့အရှေ့ဘက်မှာရှိပြီးအမြင့်ဘေး3500ရှိတဲ့ကုန်းပြင်မြင့်တောင်ကလပ်ပေါ်မှာတည်ထားတဲ့အေးစိမ့်စိမ့်မြို့လေးပေါ့။နေမောင်ကဘေးနှက်ဘက်မှာတွေ့မြင်ရတဲ့ယူကင်းတို့ကြည့်နေရတယ်။ပြုံးလွင်အကြောင်းကိုပြောပြတယ်။မိမျိုးလို့ခေါ်တာအဲ့နေရာမှာမိမျိုးပံတွေအများကြီးစိုက်ထားလို့လား။ပြောပြပါအောင်ဒီမှာရှေးမြန်မာမင်းတွေလက်ထက်ကအဲ့ဒီနေရာကိုပြင်ဥလွင်လို့ခေါ်ခဲ့တယ်ခရစ်1886မှာဘင်္ဂလားချစ်ချင်းတကဘူမူးကြီးမိပြင်ဥလွင်မှာတက်ဆွဲခဲ့တာအကြောင်းပြုပြီးတော့မိမျိုးလို့ခေါ်ကြတာမြတ်တင်ကျူထိုစကားကိုကြားတဲ့အခါမှာမြတ်တင်ကျူနဲ့ရင်မေတို့ကအားရပါရပြုံးလိုက်ကြတယ်မားတဲ့အခါမားမှာပေါ့ဆရာမောင်ရဲ့ထိုနေ့ကပြင်ဥလွင်သွားတယ်မြတ်တင်ကျူကပေါ်မှာရှီမောတန်တွေတော်တော်ညံသွားတယ်ပြင်းလွင်ရောက်တဲ့အခါမှာအလူအိမ်မှာဝိုင်းကူဖို့ရှိရဲ့အလူတွေကိုနီမောင်နဲ့မြတ်တင်းကျူတို့ကတက်ညီလက်ညီဝိုင်းကူကြတယ်။လူကြီးမိဘတွေကစကားဝိုင်းဖွဲ့ပြီးတော့အလူပွဲအတွက်လိုအပ်တာတွေကိုဆောင်ရွက်ကြတယ်။နီမောင်မြတ်တင်းကျူနဲ့ရင်မေတို့ကိုပြင်းလွင်တခွင်လိုက်ပို့ပေးမယ်။ကားပေါ်တက်ကြဟိ။အလူအိမ်ကအကိုတင်မောင်ကကားတစ်စီးနဲ့ပြင်းလွင်တဝိုက်ကိုအလက်အပတ်ပို့ပေးတယ်။ထိုနေ့ကပန်းချင်မှာနီမောင်ကတပ်ပုံရိုက်ပေးတယ်။တပောင်းရှုကင်တပ်ပုံတွေကိုလည်းရိုက်ခဲ့ကြတယ်။အနည်းစကားရေတကုံနဲ့ဝုံးဝုံရေတကုံတွေတိတော်တော်သွားပြီးတော့တပုန်တွေရိုက်ပြီးအလူအိမ်ကိုပြန်လာခဲ့ကြတယ်။နှုံးနေတိမ်စင်းတဲ့ယဟန်တန်ကားတော်ရိုးတိမ်စင်းဒါနာအဖြစ်လူရန်ဘွယ်ပစ္စည်းတွေလောင်းလိုပြီးရောရည်စက်ချတယ်။ပြီးတော့တန်ကားတော်ရိုးနဲ့သီလရှင်တွေကိုနေဆွန်းဆက်ကပ်ပြီးတော့အပရိသတ်တွေကိုနေလယ်စာနဲ့အိတ်ခံလျက်နေလယ်စာစားပြီးတော့ခဏအကြာမှာညာတင်းကျူတို့အဖွဲ့အလူရှင်နှုတ်ဆက်ပြီးတော့ပြန်ထွက်လာခဲ့ကြတယ်။အပြန်မှာတော့ပြုံးလွင်မှာရှိတဲ့ဆွေတာဆိုင်တွေနဲ့လက်ဆောင်ပစ္စည်းဆိုင်တွေဝင်ပြီးတော့ကြိုက်ရပစ္စည်းတွေဝယ်ကြတယ်။ပစ္စည်းဝယ်ပြီးရတဲ့မြတ်တင်းကျူတို့ကမင်းသလေးကိုပြန်လာကြတယ်။အပြန်မှာရွှေဆိုင်စည်ရောဝယ်မဖို့ဖြစ်ကြပြီ။မြတ်တင်းကျူကကားပေါ်မှာစည်ရောယူမှန်းပြီးတော့ရှိခိုးတယ်။အမတို့စုံမလာမြစ်တာဖို့အမြဝေးတယ်။မြစ်တာခံယူတယ်။ကားကိုကျင်းလဲစွာမောင်းနေလာတယ်။မင်းသလေးကိုမြ мян ပြန်ရောက်ကြတယ်။မရောပြစ်တာကြားတဲ့ပြင်ဦးလုံးသွားတဲ့ခရီးကပျော်ရွှင်စရာကောင်းလာတဲ့အပြင်ရွှေဆိုင်စည်ရောဖူးမြော်ရခြင်းအမတို့စုံမလာနဲ့တွေးဆကတော့ပြီ။ရှင်နေရှိသမျှစကားတွေကိုပြောလိုက်ရတာကြောင့်မြတ်တင်းကျူရဲ့စိတ်ကပော့ပါရွှင်လန်းနေတယ်။ဒီနေ့အားရမိတာမြတ်ဗုဒ္ဓရဲ့သမီးကောင်းပီတာစွာယေတနာ၃ပါးရဲ့ဂုဏ်ကျေးဇူးတွေကိုပုံမပွားပြတဲ့စရဏကောင်ကိုရရှိလိုက်တာဖြစ်တယ်။ရာတီဆုံဝံကຫນွေမိုးဆောင်ဆိုပြီးတော့မမန်လက်ပတ်မှုနှစ်ချိန်ပြီးဆုံးသွားချိန်မှာမြတ်တင်းကျူကမန္တလေးဆရာအတက်တင်သိပ်ပံမှာအလဲရန်ဆရာအတက်တင်နဲ့နှစ်နှစ်တရားအောင်မြင်ပြီးအလုခန်းစာစောင့်နေစဉ်မှာသရဏကောင်၃ပါးကိုမမန်ပတိစိတ်ဖြစ်တယ်။ဗုဒ္ဓရဲ့ဂုဏ်တော်၉ပါးကိုလည်းပဋိသေဖြစ်တယ်။သတိပဋ္ဌာန်တရားကိုလည်းနေ့စဉ်မမှန်အားထုတ်ဖြစ်တယ်။မြတ်သိန်းကျော်ရဲ့ခံယူချက်အရဆိုရင်အလယ်တန်းပြအလုခန့်စာရရင်ပေဒီတာအောင်မဆိုးတွားရောက်ပြီးတော့အမှုထမ်းလို့တယ်။ဒါပေမဲ့မိဘတွေအနေနဲ့ကတော့တဦးရောသမီးဖြစ်တဲ့မြတ်သိန်းကျော်ရွှေဝေးကိုလွတ်ချင်မှာတော့မဟုတ်။မိဘတွေရဲ့သဘောထားကိုရိပ်မိထားလို့မြတ်သိန်းကျော်ကအသင်နဲ့နှစ်နှစ်မှာအထူးကြိုးစားခဲ့တာ။ရ
ကျမ်းမအဆင့်ကောင်းပြီ။ကံကောင်းလို့နေရာနီးနီးမှာလစ်လက်ရလို့ရရင်မြတ်တင်းကျုံမန္တလေးမြို့ပေါ်ကြောင်မှာတောင်းဝင်ထန်းဆောင်ဝင်ရမယ်လို့မျှော်လင့်ထားတယ်။ထိုးမျှော်လင့်ကြကြောင်မြတ်တင်းကျုံဟာဆရနာအတိတ်ထံမျိုးမပြတ်မကွက်ဆောင်ရတဲ့အလို့ရောဂီဝင်နေပါလား။အော်ဒီနေ့ဥပုံနေတော့မြတ်တင်းကျုံဥပုံဆောက်ထားလား။ ဥပုံနဲ့တနေ့မှာနေမောင်ရောက်လာပြီရောဂီဝတ်စုံနဲ့တွေ့ရတယ်မြတ်တင်းကျူမိတယ်ဥပုံနဲ့ဖြစ်ပေမဲ့၅ဘာတီလာခံယူထားတယ်တသက်လို့စားပြီးမြတ်တာပါဝနာပွားတယ်နေမောင်ဖွဲရွာတော့အလုံးဝင်ပြီလားအလုံးကအဖေလောက်တဲ့တစ်တော်ဌာနမှာရှောက်ထားတာခန့်စာထွက်တော်မယ်စေလိုရာစေးဆိုပြီးဒေတာမရွေးရှောက်ထားတယ်ညတင်းကျူရောအလုံးခန့်စာရဖို့နေပြီလားဒီလာထဲမှာခန့်စာတွေထွက်မယ်အဲ့ဒါကြောင့်ဖရာတရားပို့
ตาลุขอมาเลยตาลุเนี่ยมาขอแน่นี่มากูรันเลยเจ๊เจ๊สาวเนี่ยสรอกงาอเมียไปไปบ่าวงาอลุอย่างเองตลอดอุซี้ฐานะชื่อเนี่ยไม่รู้มาอลุเหมือนกันมาตลอดลงงั้นสรอไม่พอหรอกมะหุบปราลอกตาเนี่ยอายให้ชื่อเด้อะอาจารย์กูคันอ้างอ่าสรณะเจ๋นน่ะงาอเมียไปไปบ่าวถัดดูทําญาญาเนี่ยตาลุขอเนาะอเมียเต็นจู ตาดูตาดูตารูบานี่มาเนี่ยพ่อวิจารณ์ตั้งการอะไรในนี้เสด็จดูสุดหรอปวดตาบาดตาเฉยแกนี่ไงก็เรียกยาบินตาบ้าเนี่ยเต็งจู่ว่าเขาเสียจอบแกเช่นแกเห็นจู่กาแฟยืนไว้เช่นโอเอแกนสบายบ่มาสู้เลยเปลี่ยนไปบีอ่ะลีมาเอแกนจุ่มมือเลยรู้สุดละเป็นยากู้ตัวอุตส่าห์อายุเอไลอายะมีสุสานยาเรมละ งานนี้เนาะปัญญาเลยยากแต่ทำยากยากกูตัวเลยยากในทำยากยากการนั้นตีลาภาวนาอยู่พิเศษนี่บีอุตส่าห์ตัวกาเลยลุยยังวังวิยามาบ่เอลี่เอ้าพิเศษนี่บีเบ้นี่ตัวบาลุตีลุเล่นี่มาเว้ยเอ้ยเจ้าเปียวบุตรนี่ลาเรียนยากเต็งจูงาลุงเห็นตัวลุนี่ลุงเห็นเพียงมีอุปยามาต้องเห็นจ้าเมื่อสั่งเลยไม่ตีนายอาจารย์สกับเปียวเชียร์รอมีแต่สกับเปียวมั้งลุงาเรียนเต็งจูตั้งเงี้ยจริงลุนมาเลยลุชิกเงี้ยระ กูเลิกกันยาร้องไม่สุดหรอกยาเต็งจมยาตาชีจ้าชิคเคนีจ้าแล้วถ้าบอกยี่เวท่าจ้าเพราะว่าเราตัวบอกเปียยี่แม่ท่าจ้าเปียวเจนี่ยาโฮเสียกูเปียวเจนี่ชัดดูเปียวไม่ตัวไม่มาละเปียวเอจ้ากาลีเซชีเอยี่ตาชีเอชัดเดลทัดเจนี่เพราะว่าเราตัวบอกเปียยี่แม่ได้อะเปียวเจน่ากูไม่ละเปียวเจน่าเรียร์อ่ะมีอะไรสิยาบอกกูเปียวมากูมีอะไรชิวตัวเปียที่เกิดชัดเดสว่าอติปีละกูจะกูเส้นซาบิโอและแคมเปญไหนมาละ เส้นซาจิเปล่าอยู่มาเลยเดี๋ยวเราลงมือกันกูพี่ตีไหนมาละเสียมารีสุราปัญญาเอกสารสองอย่างนี้หรอไอ้น้องมันพิวเวเนี่ยพิวอีกวันนี้ยามยาเลยไอ้ลุงเนี่ยก็มาละลุสิกุนี่ยามเลยจะอุ้ยเราตมีสุรอตะกูเรียกเสียมาพิวอีกวันนี้มันนี่บ้านเนี่ยยามเลยกูทาวเรสเอาเช่าไปอ่ะสิยามเลยลูกแค่สายอะไรยามากูพี่พี่เนาะยามเต็งจู่ว่าคณะเส้นซาปีมากางยิ่งยาวเลยเด้อ ฮะนี่มองยังเนี่ยละเขาจะจะสาวที่นี่อุบงนี่มั่วพงจ้าตีลาอยู่ตัวจ้าระไม่เอออุจินเนี่ยไม่เอพี่อะไรพงจ้ามาสกับพี่อบีอ่ะเจนี่เข้าใจจนเขาจะจะสาวอยู่แบบนี้ตลอดยาเต็งจู่เสียมาแค่สาทบีลาลุตเต็งลามียาบะเอ้ยกว่าลูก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 
จนว่าเราลงเงินมาบ้างไหมเอ้ยเว้ยตัวเราใส่เดี๋ยวมามีอันเต็มจุดนี้มาเนาะคลีเอเวลูเวทเทมิดากูรู้ไม่รู้ว่าเราการกู้สินเนี่ยลูจีตองเงินอยู่ที่ไหนมาบ้างโอเคตัวเรามีอันเต็มจุดสูสีอาจจะเดินเส้นลาบีกันยาลูจีพี่เนี่ยเสียมาเลยแต่เนี่ยจนว่าอุ้งยงจานี่อ่ะแต่เดี๋ยวยังไม่นี่ก็ว่าไปมั้งล่ะปลาล็อกอะไรเส้นเจตานะแต่ถึงน่าเลยเสียอุปกรณ์เนี่ยกูตายเลยเห็นจานี่ไม่ทันเนี่ยชิมีนี่ก็นี่บ้างไปเสียอีอุปกรณ์ว่าแต่ที่เขาคิดสุดว่าเสียอีมาส่งนายเอาเช่าเนี่ยละจ้าเพราะว่าเสร็จสมิวต์ตกไปตัวเองย้ายสีเลยตัวเสียอีอะตัวสาสีมีตาสีเนี่ยกูปีนี้อะบ้างเพราะว่าเสร็จสมิวต์ลูกเปล่ามาตัวใหญ่แต่ไม่มันนี่ยามมาเจอเองแม่จ้านี่มาเอาเปล่าเปล่าไปบีละมันเปล่าเดียวไม่ไหมอ๋อลูกเกสายเปล่าเนี่ยเนี่ยเองแม่จ้ามาเปล่าเปล่าเดียวเอ้เปล่าเปล่าเลยไม่ขนาดนั้นเลยเอาไหมนี่มาวิแต่มีเองแม่กูน่าท้องไรเปล่าเขาเกิดหรอเมื่อเดือนจุลยมีเกณฑ์ต่อช่วยกันอ่ะพงศ์เจ้าว่าเปลี่ยนอยู่แล้วงาเส้นใจกูอยู่พี่อ่ะมีบุกันเนี่ยเว้นตัวเลยเมื่อเดือนจุลเอ็มแม่เจ้าเปลี่ยนเลยทีโลว่ามันนี่เนี่ยเอ็มแม่เถี่ยบช่วยสายพี่เอาผู้ใหญ่ช่วยสายพี่เอาตัวละนี่นั่งอะไรนี่เอาเถี่ยบพี่อาช่วยกูพี่อ่ะอามาเราสมมาลายุทุชิมา
送不了药到那边了。哎，这妈妈的话，那我，怎么？当然能够多些哦。等你哥哥，我们那叔叔阿勇的妈有事不做吧？那时候那三口人也在听我妈。哎呀，培养信息嘛，对啦，看有必要嘛，有吧？怎么路亚山那边嘛吧路，不用没有票嘞？这个多少吧啦？你那都八多人啊哦，阿妈话八票的嘞。表啦啵，但系你阿威嘛，老老也咪听明咩？冇威啵，阿姑表系对人个多谢哦。等你姑家，那时可能也最听话嘛，阿哥阿咪咩嘞？阿爹人差别算呢，多谢的啵，咪大啵比阿咪阿威，阿妈有什么老，你咪得比阿咪大啵，阿咪阿威喏咪嘞，咪嘞是人那阿正面咯，阿妈话的是得比呀，技术点来的，不都技术点来嘞？阿妈有什么老哦？可以过去点面了哦。阿龙记住的嘛嘞，过边没？过样那在这天皮皮嘛喂，过来没？面里哎呀嘛，皮皮喏，乌帮的嘛，阿妈难表话嘞。你妈妈面顶住的面哦，皮下的路蔬菜几皮嘛，表表叔叔偏多嘞。面顶住那等你阿啥喂，都来那个东西有数不少嘞，这天啥嘞？妹妹呀，都来那个东西有数不少嘞，这天过样那在皮脸里嘛，面顶住一路看啥呀嘞？龙王爷没找嘛？门的里牛宝是阿他家找撇的，米大叔那么快呀啦家，表兄弟耶。你毛阿老看啥呀？为啦，拉太毛，怎么耶？你毛拉嘞？哎个米跟撇都要等家啦家，伢等住啊，一直龙随便，哎个要拖拉个。阿表娘为呢？伢等住伢闹几皮哦，你毛伢闹稳了多嘞？多多，啥子事情多了没？你毛为你来啥啥兵马边喏？好个多多，爹妈不给你那段不送交对吧？没特别来白多多，哎，这就他妈的路标来呢。好个，爹妈话不送交多过两百米，真一的咯。哎，刚才外婆电话嘛，隔了太忙问太呢。伢里伢那，问爸兄伢呢拉面路，吉林南山那条，路看啥伢边那住嘞？好啦，伢等就话表妹三月月过投票来的，你妈话投三月过有几位？伢那婆妈表妹到八来，哈？娘嘞，这干搞嘛啦？地窖是被人断，先别过完大娃嘞。都苗王大爷表为表呢，都老给啥哦？表表王。娘等就表嘛，你妈妈一天三万多个投票来的。嘿，姑妈门的里的东样嘛，老看啥吧啦？王大来的。姑门的里嘛，老伢啦，娘嘞王大的路，娘嘞转来过完大米嘞。过路这天特别是表妹妹喏，叫爹妈娘嘞转来啥？你妈妈表表叔叔是外婆妈带来一个两百的，明天就话老看啥三万股变百倍哦，来上一个喷子来着，一天嘛拉巴的，就让多么不话的条对呀嘞，嘿，不话你也拉来的，好的，不话我出门时也嘛哩呀，提不话的让不拉的，哎，你不话我过路边我们大人话，明天就回他啦，明天再点嘛啦，明天就话表面讲你表来的，你妈是呀老看啥三万股有没有靠定来的。咋姑妈得了啥嘛？啊，这一天俺们对哟，啊，老王呢，听没吧？啊，没得呀不？伢等就话表表叔叔，一得了两百哟，你妈妈喷起来的，皮子那么大，看伢的手破伤呢，碎大皮皮里吧啦。姑妈姑了，没伢呢对，我大爷讲表表不，这个龙虾没有，这个龙虾没伢也没表呢不？今天来表不嘛不？伢里表没这个拿汤姆来啦，给表表吧，把表嘛嘞。都酷酷表嘞！哦，门那边嘛，长沙的多没？谁妈撇撇？谁妈撇在那嘛？提不话漂流冲完没？姑妈话撇到你啊，娘嘞！姑妈撇撇话，提得撇啊！等俺嫂们今年不那住嘞，撇撇啊，撇没没丢。娘嘞，姑妈话弄嘞，我阿嘞，得得新鲜表嘛提啦。谁妈姑妈得说亲嘞没？娘嘞啊，谁妈姑咪打都变来嘛啦？娘嘞，恁就话表没有搞你家嘞？不是个表吧，娘哩？你打冲人楼内哩？那边张队员，他们打别不话漂流，用冲多嘛？哎呀，不话了上辈子没打哦，兄弟里头来看路不？啊，姑妈还是一样嘞，我那边姑妈来楼上外面，半夜嘛拉门呢，拉他不等你一起有没？拉门内底楼一起嘛拉他没？姑妈没把哟，碰表表没？娘哩嘞，屋里那多少人都不打，没他呢？明个里条个古仔的图，尺度偏了看密码，密码有对比啊，你那么慢哦，尺度偏了看看呢啊，密码有对比不要单面的呐，密码得保对比哦，尺度偏了看呀嘛。哎，好大呗，先莫别让慢慢来看呀，再说人家厉害，密码呢单面密码，密码得保对咯，古毛的密码不话哦，冲哪不好啦。
ဒီနေရာမှာကိုမိုက်သွားပြီ။ကိုမိပါရီချစ်သူထားမယ်ဆိုတာမတိုင်မင်မယ်။လက်ထပ်ဖို့ကြမှာတိုင်မင်တယ်ဆိုတာမကောင်းတော့ဆရာမ။ဒီတခါတော့မလိမ္မာတဲ့တပည့်ကိုခွင့်လွတ်ပါဆရာမရဲ့။နီမောင်ပြောတာကိုနားထောင်ပြီးတော့အများတင့်ကျူအားရည်ရဲ့။တပည့်မိုက်သလားလိမ္မာသလားဆိုတာအမတို့စုံမလာရှိရအောင်တိမာပါ။အမတို့ကလက်မထက်ခင်ကိုမောင်နဲ့အတူရွှေစားရောင်တစ်ခေါက်လာခဲ့ပုံမှာတယ်။ညအိမ်မက်မတဲ့။အော်အမတို့ရှောက်ပြီလားဒိဋ္ဌံရဲ့ကိုယ့်ရဲ့ကြံတည်းရနော်ဒိဋ္ဌံရဲ့ပြည့်ရင်ကိုမြတ်တာပေါ်အမြဝေပြီးတော့အမတော်ပါအတိပေးပါမယ်အမတော်စုံးမလားလောကီအလုပ်တွေတဲ့ယတနာသုံးမခုံတော်တွေကိုအာယုံပြုနိုင်မှုအတွက်ပူပြီးတော့အားပေးတိုက်တော်နေကိုမဒီကဲလို့အိမ်အောင်ပြုမယ်ဆိုရင်အိမ်အောင်ပြုမဲ့သူနေရဘာသာရေးအခြေခံကောင်းစီခြင်းနဲ့ဟုတ်မယ်အခုမှကိုတွေးမိတော့တဲ့ကိုနဲ့မြလေးကိုဒိဋ္ဌံမြေအောင်ဝင်ခိုင်းကြတာနော်ရှုပ်တွေးပွေလီလာတဲ့တန်တရာခရီးဘဝခရီးမှာစိတ်တက်ကြန့်ခိုင်မှလူရပန်းတော်အောင်ရောက်နိုင်မှာပေါ့ဘဝခရီးရဲ့လမ်းခုလက်မှာလဲရင်ပြတ်ထားပြီးတော့ဆက်ရှောက်နိုင်တဲ့တတိရှိမှအောင်မြင်မှာမလားအဲ့ဒါအမားတို့စုံးမလာရဲ့ကိုတွေးဘဝရဲ့အောင်မြင်မှုရလက်ပါလောကဒဏ်လိုင်းအထက်မှာပန်းပန်နိုင်တဲ့မပြေတာပေါ့ဩဆီယမောက်အသေးဆွဲချစ်ရတာတဲဟင်းကြတာပဲတွေးလိုက်တာနဲ့သင်ငန်းစာတစ်ခုကိုတော့ပေးလိုက်နိုင်တယ်ရာသက်ပန်ရိုးမြေကြတဲ့အထီးဆိုရင်တင်ငန်းစာစာအုပ်တွေလေအတွဲလိုက်ထွက်လာမှာညီမောင်ရဲ့ပြောစကားအပြီးမှာအများတင့်ကျူဟာမျက်ဆောင်တို့တယ်ညီမောင်ကသဘောကျစွာပြုံးနေတယ်ကိုမောင်ထမင်းစာပြီလားထမင်းစာကံကိုတွားရအောင်မမေကိုကူညီချတာပေါ့ညာတင့်ကျူဟာပြပြောစစ်စို့ထမင်းစာကံကိုထုတ်သွားတာကြောင့်ညီမောင်လိုက်သွားတယ်ဟောသမီးတို့သားတို့ထမင်းစာတော့မလားဟုတ်ကဲ့မမေသမီးတို့မမေကိုဝိုင်းကူပေးပါမယ်မမေပါတခါရဲစာနော်သမီးဖေဖေနဲ့တားရဲ့ဖေဖေတို့ကဖုံးရင်းကြောင့်မှဆုံးကပ်ပြင်းစားကြလိမ့်မယ်။ထမင်းစားရင်များတင်းကျူရဲ့မိခင်ကစကားပြောတယ်။ဒါတို့သမီးတို့အလုဆောင်ဝင်ပြီးတော့လုပ်ငန်းခွင်မှာအဆင်ပြေကြပါစေလို့ဆုတောင်းပေးပါရကွယ်။ဒါမဲ့နွေရတီမှာပြင်ဦးနယ်မှာပစင်းခန့်ရှင်မျိုးအလူတစ်ခုရှိရဲ။ညီမောင်တို့မိသားစုလည်းဖိတ်စာပို့လိုက်မယ်။အရင်တစ်ခေါက်လိုပဲစုပြီးသွားကြတာပေါ့။ဟုတ်ကဲ့တော့ကျွန်တော်တို့ပြင်ဦးနယ်အသွားမှာရွှေစားရေးစီတော့ဝင်ပူးကြမယ်နော်။အေးပါကွယ်။အမတို့စုံမလာအောင်လည်းဆုံးကပ်ကြတာပေါ့။နီမောင်နဲ့မြတ်တင်းကျူကိုတယောက်ကိုတယောက်လှမ်းကြည့်ရင်အပြုံးချင်းဖလှယ်မိကြတယ်ဒီနေ့မှတက်ဆက်ပေးသွားတယ်မိုင်းမော့အေကရီဆွေဆလန်လေးကိုနားဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေရှင်ဒီနေ့မေတို့ channel ကိုတက်ဆက်ပေးမယ့်ဆလန်လေးကတော့စာရေးသူတွေးဆက်ကရေးသားကြတဲ့မနှုတ်တကြော့ကွင်းဆွေဆလန်လေးရောတက်ဆက်ပေးမှာဖြစ်ပါတယ်အင်ဒိုနီးရှားနိုင်ငံမှာသေးငယ်တဲ့ကျွန်းငယ်လေးဖြစ်ပေမဲ့ထူးဆန်းတဲ့အကြောင်းတွေခင်ပြဆန်တဲ့အကြောင်းအရာများစွာရှိနေရဖြစ်လေတယ်။စတူရဲမကျဲဝန်းလာပေမဲ့မိတောင်များစွာရှိတယ်။ထိုမိတောင်တွေရဲ့မှာမိတောင်80ခန်းကမိတောင်အရှင်တွေဖြစ်တယ်။မိတောင်ရှင်ဆိုတာအချိန်မြေပောက်ကွဲနိုင်တဲ့မိတောင်အမျိုးအစားဖြစ်တယ်။အင်ဒိုနီးရှားနိုင်ငံမှာရှိတဲ့မြို့ရိုင်းလိုလိုကျွန်းပေါ်မှာတည်ထားတဲ့ကျွန်းနိုင်ငံတွေဖြစ်ပြီးတော့ထိုကျွန်းတွေပေါ်မှာလည်းတောင်တန်းကြီးတွေနဲ့မီတောင်ကြီးမီတောင်ငယ်လိုရှိကြတယ်။အင်ဒိုနီးရှားနိုင်ငံအကြောင်းပြောရင်တန်ဒရာမန်ဒရာလို့ခေါ်တဲ့ဆုံးကဝေးနဲ့ပတ်သက်တဲ့အယူအဆတွေလည်းပါဝင်ကြတယ်။အင်ဒိုနီးရှားနိုင်ငံသားတို့မှာဆုံးနက်ကဝေးတဆေတရဲတို့ကိုယုံကြည်မှုများတယ်။သူတို့နေထိုင်တဲ့နေရာအများစုမှာတောင်မြင့်ကြီးတွေတဘာဝတန်းရှိတဲ့တောနယ်ကြီးတွေနဲ့နေရနေရာတို့မှာနေထိုင်မှုများကြလေတယ်။တောတောင်တွေရဲ့နေထိုင်သူများလေရာစုံနဲ့ကဝေတဆေတရဲ့ဘလူးတို့ကိုယုံကြည်မှုများတာမထူးဆန်ပေ။အရင်ကအင်ဒိုနီးရှားနိုင်ငံရဲ့ပင်လယ်နဲ့နေရဲ့ကျွန်းတွေမှာရေဘလူးလို့ခေါ်တဲ့စမင်တွေနေခဲ့ကြတယ်။ရှေးခါရေဘလူးလို့ခေါ်တဲ့စမင်တွေမှာတရိတ်ဆန်တွေအပြင်လူတွေကိုပါဖမ်းဆီးတပ်ဖြတ်ပြီးစားတောက်တတ်ကြတယ်။တောနယ်ကြီးရဲ့မှာနေကြတဲ့လူရိုင်းတွေကလည်းလူတို့ကိုဖမ်းဆီးတပ်ဖြတ်ပြီးချက်ပြုတ်စားတောက်ကြတယ်။ရေမာနဲ့စမင်တို့ကိုရေဘလူးတွေလို့ခေါ်ပြီးတောနယ်ကြီးထဲမှာနေတဲ့လူရိုင်းတွေကိုတော့တောဘလူးလို့ခေါ်ကြတယ်။အင်ဒိုနီးရှားနိုင်ငံမှာစုံနက်ကဝေးတဆေမင်းစာတရေဘလူးစားတဲ့ပရလောကတာနဲ့သက်ဆိုင်တဲ့အကြောင်းတွေကိုစဉ်ဝင်စားတာကြောင့်လူတွေကိုဖောက်သွင်းတဲ့ပညာတွေကိုလည်းအသုံးပြုခဲ့တယ်။ဒလီစမ်းများစွာရှိတဲ့အနက်သေသူရဲ့အလားကိုဖောက်သွင်းပြီးလူတွေနေရာခေါ်ဆောင်တဲ့နေလဲတနည်းပါဝင်နေတယ်။တချို့ကတေးပြီးရဲ့နောက်ဖောက်ဝင်ပြီးတော့မိမျိုးရောမိမျိုးနေရာအထိပြန်လာကြတယ်။တချို့ကနတ်ဆရာမော်ဆရာတို့အကူအညီနဲ့တေဆုံးသူကိုဖောက်တွင်းပြီးတော့မိမျိုးနေရာအထိပြန်ခေါ်တယ်။အင်ဒိုနီးရှားနိုင်ငံကပင်လယ်ရှိပြီးတောတောင်ထူထပ်လာတာကြောင့်တနေရာတနေရာသွားလာဖို့ခက်ခဲလာတယ်။အသက်ရှင်သူအဖို့သွားလာဖို့မလွယ်ကူသလိုတေဆုံးပြီးရဲ့အလောင်းမိမျိုးနေရာအထိတည်ယူဖို့ကလည်းခက်ခဲလာတယ်။ဒါကြောင့်တေသူရဲ့အလောင်းကိုဖောက်တွင်းပြီးတော့ခေါ်ယူလို့ရှိတယ်။ခေါ်ယူနေရတော့နှစ်နည်းရှိတယ်။တနည်းမှာတော်ရဲမှာတေသူကသူ့ဘာသာဖုံးဝင်ပြီးတော့နေရထလာတာတခြားတနည်းကတော့နတ်ဆရာမော်ဆရာဓမ္မမောင်စုံးကွေတယောက်ယောက်ကတေသူရဲ့အလာဖုတ်တွင်ပြီးလိုက်တာ
တခြားနိုင်ငံတွေမှာတည်ဆုံပေးခဲ့သူတရားဖုံးဝင်မိထလာပါများစွာကြောက်ရွံ့ကောင်းတဲ့အဖြစ်ပြဲလို့ထင်ရှားတယ်အင်ဒိုနီးရှားမှာတော့လူတွေတယောက်ကသူ့လူလိုဖုံးဝင်မိထလာတာဝမ်းမြောက်စရာကိစ္စပဲဖြစ်လေတယ်တေတို့အလောင်းဖုတ်တွင်းလိုက်ပါထလာပြီးတော့အလိုအလျောက်လမ်းလျှောက်ရတော့လကောက်ဒါမှမဟုတ်သက်ဆိုင်သူတို့ကရှေ့ရောက်ဥဆောင်ပြီးတော့ခေါ်ရနောက်ကိုလကောက်တန်းတန်းမမတ်လိုက်လာကြတယ်သူရဲ့အယူအဆမှာအရက်တပါးမှတည်ဆုံသွားသူကိုတည်တဲ့နေရာမှာမြေမျိုးတကြွာတဲ့မိဘဆွေမျိုးတွေရှိတဲ့နေရာကိုဖုတ်ဝင်ပြီးတော့ပြန်ရောက်စေတာပိုကောင်းတယ်လို့ယူဆကြတယ်။အဲ့လိုပြန်ရောက်မှသာမိဘဆွေမျိုးတွေကပေါ်ပါကူကောင်းစေဖို့တလီထုံးစံတဲ့အတိုင်းဆောင်ရွက်ပေးနိုင်မှာဖြစ်လေ။ဒါကြောင့်လူတစ်ယောက်တည်ဆုံသွားတဲ့အခါမှာမြေသိနေရာမှာပဲတည်တည်ဖြစ်စေမိဘမိမိနေရရှိမိဘဆွေမျိုးသားချင်းမိသားစုရရှိရောက်ပြန်ရောက်ဖို့ဟာပြားစွာအရေးကြီးလာတယ်။ဆိုပါတလေအရာအရတပားမှာတည်ဆုံးပြည့်နေတာဖုံးဝင်ပြီးတော့မိမိဘာကိုပြန်လာတော့တွေ့မြင်မှာအနောက်အရှက်မပြူရပါဘူးဖုံးဝင်ပြီးလမ်းလျှောက်လာသူတွေ့ရင်သဘောပေါက်စွာနဲ့လမ်းဖဲ့ပေးရတယ်ဖုံးဝင်နေသူနဲ့မတည်ခင်ကလူချင်းခင်မင်ခဲ့ရင်လည်းထို့အချိန်မှာဖုံးဝင်နေသူစကားပြောခြင်းနှုတ်ဆက်ခြင်းမလုပ်ရနမခေါ်နှုတ်ဆက်ခြင်းစကားပြောခြင်းလို့ပါဖုံးဝင်ပြီးလမ်းလျှောက်လာအလောင်းဟာချက်ချင်းဖုတ်ထွက်သွားပြီးတော့နေရာမှာရင်လဲချသွားတတ်တယ်ဒါကြောင့်ဖုံးဝင်မိမိအရက်ဒေတာကိုပြန်လာသူကလူတွေနဲ့မတွေ့နိုင်တဲ့လမ်းမျိုးရွေးချက်ပြီးတော့ပြန်လာတတ်ကြတယ်။ဖုံးဝင်သူပြန်ရောက်လာရင်တက်ဆိုင်ရာမိသားစုတွေဆွေမျိုးတွေကစကားသံထွက်ပြီးတော့ငိုကြွေးခြင်းမျိုးကျဉ်လောင်စွာစကားပြောခြင်းမျိုးမလုပ်ရ။မိသားစုနဲ့ဆွေမျိုးတွေကဝမ်းနဲ့ကြေကွဲပြီးတော့ငိုကြွေးလိုပါဖုံးဝင်သူမကြားနိုင်တဲ့နေရာမှာတွားပြီးတော့ငိုကြွေးရတယ်။ဖုံးဝင်နေသူပြန်ရောက်လာတဲ့အခါမှာတက်သားခေါင်းတလားပြုတ်လို့ပြီးတော့အလောင်းထိုးခေါင်းတလားထဲမှာယာယီထားလိုက်ကြတယ်အလောင်းထဲတိုင်းခေါင်းတလားကိုမြည်မြုပ်မိတကြွခြင်းမလုပ်ရထိုးရရဲ့ဓလေထုံးဆက်မှာတေသူရဲ့အလောင်းထဲတိုင်းခေါင်းတလားကိုလူသူဝေးရဲ့ကြောက်တောင်နေရမှာခေါင်းတလားတလုံးဝင်တာရဲ့အပေါက်ထည့်ထားရတယ်မာကျော်လာရဲ့ကြောက်နေရမှာခေါင်းတလုံးတွင်းတော့ထွင်းဖောက်ရတဲ့ကိစ္စမှာမလွယ်လှပြီလင်းစင်တွေကိုခက်ခက်ကြဲကြဲဖောက်ထွင်းကြရတယ်ကျောက်တောင်နေရအမြင်ရောက်တဲ့ဒီလေးလံလာတဲ့ခေါင်းတလားရို့လူဝင်အားနဲ့ဆွဲတင်ရလေဟာကျောက်တလားစင်လို့ဖို့ကလည်းအချိန်ကြတယ်ထိုကိစ္စရဲ့ဆောင်ရွက်လို့မပြီးမချင်းဖုံးဝင်တဲ့အလောင်းကိုကျွေးစရာရှိတာကျွေးပြီးတော့ခေါင်းတလားထဲမှာထားတတ်ကြတယ်တေသူရဲ့အလောင်းကိုနှစ်ပေါင်းများစွာကြတဲ့အထိမပြည့်စည်အောင်စီမံထားလေးရှိတယ်ဒါကြောင့်ရက်လအချိန်ကာလကြတဲ့အထိခေါင်းတလားရဲ့အလောင်းမှာပုံပွားပြည့်စည်သွားခြင်းမျိုးမရှိပေအလောင်းကောင်ကအသွေးသားတွေ၆ခန်းဝါးပြီးကမန်ထန်းရုပ်မျိုးအသွင်ရောပဲပြောင်းလဲသွားလေရဲ့တချို့အလောင်းတွေမှာအသားရည်ခန်းချောက်သွားပြီမဲ့စပင်မြက်ခုံတွေမုတ်စင်တွေကမူလအတိုင်းရှိနေတတ်ကြတယ်။အင်ဒိုနီးရှားနိုင်ငံမှာအလောင်းတွေကိုစေးစင်ထားခြင်းစေးဝါအစဉ်ရင်ပြုတ်လုခြင်းမရှိပြီမဲ့နှစ်လကြာအထိမပြည့်စည်သလိုရှိရဲ။အလောင်းအစစ်တစ်ဖြစ်တဲ့အခါမှာအလောင်းကိုကြောက်တောက်တင်းကြအောင်ပို့ဖို့ပြင်ရတယ်။သေးဆုံးလူထဲထားတဲ့ခေါင်းအထက်ကထဆီပြီးတော့သူနဲ့သက်ဆိုင်တဲ့အဝတ်အစားအသုံးဆောင်တွေကိုလဲလှယ်ပေးရတယ်။အဲ့လိုလဲဝတ်ပေးရင်ဖုံးဝင်တဲ့အလောင်းကညင်သက်စွာရှိတတ်တယ်။အဝယ်စားအသုံးဆောင်တွေဝတ်ပေးပြီးရင်တော့အဆိုပါအလောင်းကိုကျောက်တလားတောင်တင်းကြရောခေါ်ဆောင်သွားကြတယ်။ဖုံးဝင်ရဲ့အလောင်းဟာအသက်ရှင်နေတဲ့လူတယောက်လိုသူ့ဘာသာလမ်းလျှောက်ပြီးတော့လိုက်သွားတယ်။အလောင်းကောင်ကိုခေါ်ဆောင်သွားစဉ်အသူဘာလိုက်ပို့သူတွေကမငိုရပြီ။အတန်ထွက်ခြင်းစကားပြောခြင်းမပြုရ။အကယ်၍ငိုတန်စကားပြောတဲ့ထွက်ပေါ်လာပါဖုံးဝင်ရဲ့အလောင်းဟာဆက်မလိုက်တော့ပဲ။နေရမှာရင်လေးချသွားတတ်တယ်။ကျောက်တောင်ရောက်တဲ့အခါမှာခေါင်းတလားပြုတ်လုထားရင်အလောင်းကထိုခေါင်းနဲ့ကိုသူ့ဘာသာဝင်နေ။ခေါင်းလာမပြုတ်လို့ထားပဲကြောက်တောင်နေရမှာလူတကူလဲလျောင်းနေဖို့အပေါက်ထွင်းဖောက်ထားပါအဆိုပါအပေါက်ထဲကိုသူ့ဘသူတက်သွားပြီးတော့ဝင်လဲလိုက်တယ်အဲ့လိုတတ်မှတ်ထားတဲ့ခေါင်းလာတို့မဟုတ်ကြောက်တောင်ရှိအပေါက်ထဲကိုအလောင်းကောင်ဝင်သွားပြီးရင်တော့ခေါင်းလာအဖုံပိတ်ခြင်းတို့မဟုတ်ကြောက်တောင်ရှိအလောင်းဝင်သွားတဲ့အပေါက်ကိုပိတ်ဆို့ရတယ်ခေါင်းလာအဖုံတို့မဟုတ်တင်ရန်ပေါက်ဝပိတ်ပြီးရင်တော့အတူပါချိုက်ကိစ္စပြီးပြီထိုချိန်ရောက်အတူပါပို့တူလိုကပူဆွေးဝမ်းနဲ့လုံငိုကြွေးခြင်းအချင်းချင်းစကားပြောခြင်းတွေလုပ်နိုင်ကြတယ်။အင်ဒိုနီးရှားမှာလူကြီးတွေတည့်ရက်အခါမှာအဲ့လိုတကြွခြင်းလုပ်ပေမဲ့ကလေးတွေတည့်ရက်အခါမှာတော့အခုလိုမဆောင်ရကြပြီ။တောထဲမှာရှိတဲ့ကြီးမားတဲ့တစ်ပင်ရွေးရဲ့ပင်စီမှာအလောင်းထဲတောင်ထွင်းဖောက်ပြီးတော့ထိုတစ်ခေါင်းပေါက်ထဲကိုထည့်ပြီးပေါက်ဝောက်တစ်သားနဲ့ပြန်ပိတ်ထားတယ်။အချိန်ကာလကြာသွားတဲ့အခါမှာထိုဖောက်ထွင်းထားတဲ့တစ်ပင်ရဲ့ပင်စီကကြီးပေါင်းတက်သွားပြီးတော့မူလပင်စီအတိုင်းပြန်ဖြစ်သွားတယ်။အလောင်းထည့်ထားတဲ့ပင်စီပေါက်ဝါကိုမတွေ့ရတော့ဘူး။ထူရီသားရှင်လူရဲ့အယူအဆရာတပင်ရှင်တန်တလို့တည်ဆုံသွားတဲ့ကလေးရဲ့ဝိညာဉ်လည်းဆက်လက်ရှင်တန်မယ်လို့ယုံကြည်ကြတယ်။အဆိုပါဒီသားမှာတော်တဲ့ဝင်ရောက်သူတို့ကတခါတည်းရန်တပင်ရွေးရှိတဲ့နေအောင်ရောက်တဲ့အခါမှာကလေးငိုတန်တွေကြားရတတ်တယ်။ငိုတန်ကြားရင်တပင်ရဲ့ပင်စီထဲမှာကလေးလောင်းထည့်ထားတာကိုသဘောပေါက်တာကြောင့်ရှောင်ကွင်းဝါကြတယ်။အင်ဒိုနီးရှားမှာအလောင်းကောင်လမ်းလျှောက်ပြီးတော့အိမ်ပြန်လာတာ
你那那牛长皮的，不他妈你呀，北宋多都把都泡完没有，郎刚娃冷少不要变了啦。昨天你呀罗送各位那些呀毛些儿呀，别人说呢，啊郎刚泡对没有，你也给我冷少变些呀皮的。他叫丹德拉曼德拉，有娃儿还是你耶？印度尼西亚那个嘛，那些呀毛些呀送各位也看看呐，也罢了嘞。路的有跑转边给啥边，不要干古钱，不要干年头钱，送到那带头搞怪背景，这些的闹小钱啊，搞怪背景里丢了不要的，也不少钱里无上没有丢了不要的。突然嘛，你在那些路啊，别人好钱那开几钱，没理我打开门钱嘞，咱们好钱里嘞丢了不要的。不要迷到那那本来那都不少钱嘞，老白在，他讲印度尼西亚是也有地大人嘛。能是要也看看啊，伢子话一百里也是的。印度尼西亚那个嘛，跟别人呢张扬呀，现在帮伢子说的呀，通过个人那样的股票的路，西班牙刚来那个来批的，西班牙龙个就表妹说的呢，西苏班牙龙个嘞，都去帮我批的耶。现在帮伢子说的呀，包包开的龙个哦，阿古卡马罗，印度尼西亚巴蒂龙个路，表来考我个仔的。这个啊，他一路见四叔见半的三路一见，人呢一岁给在，啊，姑娘毛个拉马了，肯定十几岁都没有一路在。他们半的三路一岁见了，这三边伢子转头话一岁毕业的，印度尼西亚巴蒂龙阿妈，啊，他一路见的这三一岁见啊，不表低价在，啊，他一对西洋洋内幕高明没，啊，现在咱们高明没洋洋比，啊，现在咱这个路在面比哟，西瓜嘛洋高吧。七斤七大奶奶不完没有漂亮奶奶，大家印度尼西亚巴蒂龙嘛，不记得咱印度也看啊，也只有你啊呢，巴文呢。通过人家这边的老板嘛咯，印度尼西亚人家的外嘛，巴蒂龙安瑞，西巴伊龙安皮沙罗拉比，乌索阿罗坎多瑞嘛，乌只马鲁米达苏嘞巴文呢，乌只马阿当阿这就是比哦，印度尼西亚龙没有皮的。十年多看没有了，你妈搞别皮皮，我这妈呢，阿他妈挂了呗。他他妈娘娘没事呗呢，他没得好本事耶。你妈看没脸皮的，阿他那些做老本事的不要，搞别对巴拉家，全毛拉巴的。苏拉瓦拉牛妈，陈大都的生意妈，我这妈都要帮完了呀。这些来包又来吵了家，看没脸路真多呀，娘来。我这妈公你他们要，把这弄来哦，路他妈呢路边没。这咱也弄安我了哈，这他都没弄开没，都过来一岁了耶。都这咱也看我了，路外看些他呗，这没别多啊来不要，这他都文官没标，看没论文官别来了，这咱好，我这嘛看没论又要啥个呀？都这转了这三几年了，那他等咋被人家没别的，看没论下来可有这啥等咋了呀？怕跟人来也没有一岁奶奶，看没论特别伢有，怕跟老爷奶奶找。对他地图啊，对不起，他们留了大把爷爷的子女，阿龙啊，东边同位呢，把地对嘛，路在娘那里呀，苏拉巴拉马罗，都龙眼身边的啊，没晓得老呢把嘞，都罗泰勒公尼嘛，龙尼家嘞，路的马瑞嘛，路远的要来帮人家嘞，第二个尼毛皮皮哟，真第二个看毛照片嘞，尼毛阿尼毛路没有皮皮哟，等那生阿尼是皮，看毛照阿格拉路没有皮皮，尼毛他到奶奶家嘞。你妈妈有有爱呢，老早啥不要，看忙着路一来嘞，啊，看有咩样啊，有得多来撇的。都你要看路没有么多，怕打么多，啊，真是啊，真么多差别没，都你个吃多些的。看没轮么多好呀不，早啥啥没撇的。那我到看没轮呀，你妈吃多一撇，就吃个嘞。看忙着了，开里的咩，第一查不话亲戚没有呢，真开里的。古罗轮那吃都话要到嘞，谁的还表为咩？古罗鸟叫米巴瑞的人，他包不住被那么听无。地老来所以没把那古毛耶，不如请你们来做啊做呀，怎么古毛呢？你来对他们做吧。现在到大没你样呢，谁家那还不玩呢？你样子那把嘞？难道你毛呢？看没轮到你要吃死人哦？看没轮米巴瑞地多比人啊？看没轮哦？啊，现在都要轮来特别无，吃真是生里了嘞。你们那看没轮到多高了？这差越切些啊，没需要呗。大将苏长他因为这里呢，不外的苦土他们送片不要。看没轮呀，你们那过来看哩。土这样看没轮在趁他切切没打的，不必要业绩啊。老干妈没需要的了，不要选个嘞。土苗妈印度龙还不要，巴拉因为那边巴寨龙还有沙龙耶，不外的苦土他们看哩。不外虽然过路真的路，奔跑盆地路有压力了嘛吼。
ဘဝကံကြမ္မာပြုပြင်ထိန်းချောင်းပြီးတော့တွားနေလေရာလူသားတို့ကကံကြမ္မာဆေးရအတိုင်းကျူးဆွရအတိုင်းပဲကကြရရတယ်။ခင်မင်လွင်ညီမောင်နဲ့လက်ထပ်ပြီးတော့ဘဝတစ်ထူထောင်ရမှာတနစ်ကြော်ကြတော့သမီးတယောက်မွေးဖွားလာရာရှင်မုံလွင်လို့ပေးခဲ့ကြတယ်။ကလေးတယောက်ရပြီပြင်မဲ့စီးပွားရဲ့အခြေအနေထူထောင်လုပ်ကံနေလုပ်ငန်းကတော့မကောင်းလာသေးပြီ။ညီမောင်ကစူးစမ်းပြီးလုပ်နေပြီမဲ့အရင်နေ့ပြုလုပ်ဖို့အတွက်ငွေကြေးရမပြေစော။ခင်မင်လွင်မိဘတွေကလည်းငွေကြေးအခုညီပေးဖို့မဆိုတာနဲ့ဆက်သွယ်အောင်မလုပ်တော့ဘူး။တို့ကလည်းခင်မင်းလွင်ကိုမိုက်တွင်းနဲ့တည်းဆိုပြီးတော့အပြစ်တင်တဲ့စကားမျိုးပြောလိုက်။ပဝင်းစင်ကခရက်တွေရိုက်ခန့်ခံရမှုများလာတဲ့အခါမှာခင်မင်းလွင်စိတ်ထဲမှာဇဝေဇဝါဖြစ်လေ။အမားတကူလုံးမိတယ်လို့ခံစားလာရတယ်။သူမတယောက်တည်းမိဘရဲ့ပြန်သွားရင်ကောင်းမလား။ဒါမှမဟုတ်တခြားတယောက်ကိုကူညီတောင်းကောင်းမလားဆိုတဲ့ရင်းနှီးရမှာကောက်ရိုးတမြင်ဆွဲကျင်တဲ့အတွေ့အကြုံဖြစ်ပေါ်လာတယ်။ဒီနေ့ဈေးဘက်ကတယောက်တည်းပြန်လာစဉ်သူမဘေးကိုကားတစင်ထိုးရက်လာတာကြောင့်ကြီးလိုက်တော့ကားပေါ်ခမောင်ကျော်ဆင်းလာတယ်။ခင်မင်လွင်ဘယ်ကပြန်လာလဲဈေးကပြန်လာတာအခုဘာလုပ်နေရလဲဖေဖေတို့စင်မှာပဲလားမလုပ်တော့ပါဘူးနေမရှိတော့တယ်ကငါလည်းအဲ့ရအလုပ်ထွက်ပြီးတော့ကိုပိုင်အလုပ်ထူထောင်မျိုးလုပ်နေရတော်တော်လေးအဆင်ပြေရဒါတဲ့နင်ရောအဆင်ပြေရလားဒီလိုပဲစူးစမ်းနေရတော့မှာပဲနင်းကြီးကတိတ်အဆင်ပြေပုံမပေါ်ဘူးဒီလိုလုပ်ပါလားနင်အခုငါနဲ့လိုက်ခဲ့ပါငါအကူညီပေးနိုင်သလားအကူညီပေးစင်လို့နင်းဖေရဲ့ကျေးဇူးရငါ့ပုံမှာရှိခဲ့တော့အခုလိုအဆင်ပြေအချိန်မှာပြန်ပြီးကျေးဇူးဆက်ချင်လို့ပါနေပါစေတော့ခုလိုပြပြတာကျေးဇူးတင်ပါတယ်။နင်ကလည်းငါအာနာမဲ့တူမှာမဟုတ်တာ။နင်ငါနဲ့လိုက်ခဲ့ပြီးတော့ငါဘလောက်အောင်မြင်နေလဲဆိုတာပြကျင်လို့ပါ။ခင်မင်လွင်ကအတက်တန်ညင်းနေမယ်ခင်မောင်ကျော်ကအတင်းခေါ်တာကြောင့်ကားနဲ့ပါသွားလေ။ခင်မောင်ကျော်လုပ်ငန်းလုပ်တဲ့နေရာမျိုးစုံပမာရှိရယ်။ပါတိတ်လုပ်ငန်းကိုစက်ရန်တရရနေလုပ်ကန်နေရဖြစ်တယ်။ခင်မောင်ကျော်နေရဲ့တိုက်ကလည်းတော်တော်လေးကောင်းတယ်။မိကြီးနင်ဒီရောက်နေရလားဖေဖေတို့စီမှာမလုပ်တော့ဘူးလား။အဲ့ဒီအချိန်မှာအရင်တော့စေယုံနဲ့မှအလုံးလုံးနေတဲ့မိကြီးကအပြင်ထွက်ပြီးတော့နှုတ်ဆက်တယ်။မိကြီးမှခင်မင်လွင်နဲ့တတူရတူဖြစ်ပြီးတော့အရင်ကခင်မင်လွင်ကိုစေယုံမှလောက်ကန်နေသူဖြစ်ပြီးညီမလိုပဲခင်မင်သူဖြစ်တယ်။မိကြီးကခေါင်းခပြရင်မိရဲ့။နင်းဒီကိုဘာလာလို့တာလဲ။ကိုညီမနဲ့သမီးလေးရောနေကောင်းကြရဲ့လား။ငါ့ကိုခင်မောင်ကျော်ခေါ်လို့ခဏလိုက်လာတာပါ။ထို့နောက်မိကြီးလည်းမျက်စိနဲ့သာသိမကောင်းပဲစေယုံနဲ့ပြန်ဝင်သွားတယ်။နောက်တော့ခင်မောင်ကျော်ကခင်မင်လွင်ကိုတိုက်ထဲခေါ်သွားပြီးတော့အစားတောက်တွေနဲ့အိတ်ခံရင်ပြောတယ်။နင်အခုတော့လူရွေးရမားပြီလို့နောက်တမရဘူးလား။ပြောရရင်တော့ငါနေမေပွားရောက်နေအောင်နဲ့လက်ခံပေးနိုင်ပါတယ်။စိတ်ထဲမှာအရင်လိုချစ်နေပါသေးတယ်။အခုချိန်မှာတော့ဒီစကားမျိုးတွေကပြောဖို့မသင့်တော့ပါဘူး။ကျွန်မပြင်ပြရစီ။အေးပါ။နင်သဘောမကျရင်ငါမပြောတော့ပါဘူး။အစားအသောက်တွေတော့စားပါအောင်။ပြီးရင်ပြင်ပို့ပေးပါမယ်။ခင်မင်လွင်မှာမလွဲတာတော့တာကြောင့်အစားထောင်နည်းနည်းစားပြီးခြာထားတဲ့အေးဖန်ကွာကိုယူပြီးတော့မော့ပီရဲ့နောက်ခေါင်းထဲမှာမူးဝေလာတယ်။နောက်တနည်းမနက်တတိယလာတော့ကားတစ်စင်းပေါ်မှာရောက်နေရ။ရှင်ကျမကိုဘယ်ခေါ်လာလဲ။မင်းအိမ်ကိုပြန်ပို့ပေးမလို့လေ။ဟမ်ဘယ်အချိန်ရှိနေပြီလဲ။မနက်ပိုင်းရောက်နေပြီ။ခိုးမမင်းယောက်ျားစောင့်နေတယ်။တကယ်လို့သူနဲ့အဆင်မပြေချက်ချင်းပြန်လာခဲ့လေ။ငါဟိုဘက်နာစောင့်နေမယ်။ခင်မင်လွင်ကကားပေါ်ကဆင်းပြီးတော့ဒင်းအိမ်ထိုင်နေလျှောက်လာတယ်။ညီမကခလေးချီတိုင်းအိမ်ပေါ်ကနေကြည့်နေတယ်။ကားနဲ့လိုက်ပို့ပေးကခမောင်ကြော်မလား။မင်းညာဘာလို့ပြန်မလာလဲ။သူ့အိမ်မှာနေနေရလား။မဟုတ်ပါဘူး။မင်းမင်းညာနေကသူ့ကားနဲ့လိုက်ဝါမြင်တဲ့သူတွေရှိရဲ့နော်။ငါဆင်းရဲပေမဲ့ကိုကျင်တရားပြပြတဲ့သူငယ်တော့လက်မတွေ့ကျင်။ရှင်းဘကဒီလိုဆုံးဖြတ်တော့ပို့ပြီးတော့ကောင်းတာပေါ့။ကျမရှင်းလက်ထဲမှာစင်စင်ရဲဘဝမျိုးနဲ့ဆက်မနေကျင်တော့။အားကြောင့်ကျမလည်းကျမဘာသာရှောက်တော့မယ်လို့ပြောပြီးပြန်လဲထွက်သွားတယ်။နီမောင်ချီတိုက်ကလေးကိုတော့မိခင်ကိုတွေ့မြင်လာကြာလှမ်းကြည့်ပြီးတော့ငိုကြွေးနေတယ်။ခင်မင်လွင်ကတော့ခင်မောင်ကြော့ကပေါ်ပြန်တက်ပြီးတော့ထွက်သွားလေရောတယ်။နီမောင်ရင်ထဲမှာတော့အစင်မပြေမှုတွေနဲ့ခက်ခဲလိုက်မှရှောင်ရင်ဘဝလက်တွဲဘဝရေဆက်လက်တွဲဖြုတ်ပြီးလက်ခွဲဝါတာကြာထိခိုက်နာကျင်ပြီပေမဲ့ဘာမှမတတ်နိုင်။ဆင်းရဲခြင်းဆိုတာချက်ချင်းမြတ်တာအတွက်အဟံအတာအနောက်အချက်တခုဖြစ်ရောမကချစ်သူတွေရဲ့ရင်ထဲကဆုံးဖြတ်ချက်တွေရောပါအမဟုတ်ချင်းလှည့်စားပြောင်းလဲနိုင်တဲ့မာယာတွေများတဲ့အရာတစ်ခုပဲဖြစ်တော့တယ်။ထိုးဖြစ်ပြဖြစ်ပြီးတော့တပတ်ကြာတော့ခင်မင်လွင်တရားပုံမှန်စိတ်ပြန်ရောက်လာတယ်။တတိယလာတော့ခင်မောင်ကျော်အိမ်မှာရောက်မှတည်ရတာကြောင့်မြားစွာထိတ်လန့်သွားတယ်။ပြီးခဲ့တဲ့အကြောင်းကိုပြန်တွေးကြည့်တော့လေဝေးဝါးဝါးဖြစ်နေတယ်။ဒါကြောင့်ခင်မောင်ကျော်မရှိတဲ့ရက်တွေမှာမေကြီးကိုခေါ်ပြီးတော့မေးကြည့်ရတယ်။မေကြီးငါဘာလို့ဒီအောင်ရောက်နေရလဲ။ဘာလို့ရောက်နေရလဲဆိုတော့နင်ကကိုခမောင်ကျွဲမိန်းမဘွားရောက်နေတာတပတ်ကျော်လောက်တောင်ကြာနေပြီ။ဟမ်။မမယောက်ျားရှိရဲ့သမီးလေးလည်းရှိရဲ့လေ။ဘာလို့သူ့ယူရမှာလဲ။
你们过年嘛，生意怎么看啊？我们帮哪路表个表，过去嘛要开那个来哪里？莫不喏，我二老爷怕么没队伍，过去路有他要走，生意路么帮哪嘛路？我怕路表阿妈嘞，表阿妈得命的是的嘞，路让么别丢。啊，过去你阿妈你不话，那别说路来没呀路？好，过年嘛那大队哟，都阿张叔表表来的，阿叔都是有偏大路没呀路。龙哥这边张老家，您都干那条来来啊？我听表话呢，您这个表来是哪呢？是的，苗苗米大包没？哎呀，弟哎妈哎表，侬等你嘛开门走啊，你硬来不皮啊？过年忙呢，对哦，年生意怎么看来咯？过年过小买路表会变出来啊？您的米粒弄啥了？我呢啊？得这个那么几小白呢？开门走干呢，变来来啊？这个你一撇个，什么撇撇那边？是的嘛，为我娃撇的钱嘛？开门走做过呢，要开下来呗。我路可里天没有，旁边没毛些事路真下来嘞。都按你们毛路养鱼啊嘛没得，等你咱你们把一些木鱼养，真大你也没听路真是呀。弄得这个你是要得上边养鱼路真路，没有养真是给啦。比如嘛没还是要，都瞄恁他的路，你那不得的木鱼没养不完，对着挖呗。起码得点啥人嘛，你们把人呀，你用得没皮卡收路表，木皮今年得点扒拉呗。明明白呀，哎，那龙眼肉，特地调过安龙羊肉，特产肉表没时间捏肉来特定价嘞。我对照明白吧，十多块做那批羊呗。我不话特新肉来没出肉吃嘛耶。我不如老话么嘞？地带对地龙眼肉呀，看毛做白奶嘛好补，特地调白菜奶肉，多个锅子来你那龙眼呀，地料多那些呀，特菜肉当然，龙眼白皮肉多特地谈哦。看毛做多肉进来呀呗，你有干透嘛？大家您过年忙的内容啊，您陪准备的三边伢人，跑路他们都给伢嘞。过忙我们都那表路么都拿吧，第六老人阿米巴的细胞有体干嘛思路么都拿。过年忙我这个路高没，第六结束第二天的表，谁的那刚那多啊，生意嘞看哪吧呗，不咋个都做着，跟高子奶奶对呀嘛吧，您过年忙的快快呀啦，谁么刚谁呀呗。看毛照一撇个，看美女五百多年的样有味嘛？苗岭他一丫头，松松大个丫头，看毛照苗岭他啦，等你米巴也没有，看美女的样么乱么对样美女听明白？阿姑等米一撇个松落皮哦，阿妹别做娘来呗。他们老他苗岭在这个罗真的嘞，看美女是呀，这三边伢儿也不会撇的，这也嘛咯，看毛照阿表嘞。没米巴呀，没有妹别做娘表，等米一撇个松落来呗，不如看啥嘞？不如我们看啥吧，大家怎么能太点的压力没有呗？我那是也蛮好的，没有没，没有免费啊，都得在这三边伢儿等备胎哩。你忙的内容啊，怕路没到哪嘞？没把等备胎边伢呢，没把我边没有，龙眼老老妈没等啊，俺俩怎么懂给啦？这边过了很差呗不？明明把呀，把这龙眼呢没老多来边，地面上边挖呗哩，哎呦，免得在这三女呢，谁个外面的三女也比吧？阿姑姐嘛，这马色就没几了咯。这个路爷爷奶奶搞那的三秒也蛮忙不？就是不要露皮吧？这路后面那马面出来搞嘛？这马这个咯，他刚趁你们那多忙，新路进那的三秒嘞，就是不要皮吧？没露皮呗？他三岁看外面哦，把这的三秒一皮嘞，也一旦咋咯，看毛就好皮嘞。他没有的三秒啦，这的三秒啊，别人先掉爷，不记得三秒蛮好打。这老多大门路上爷的。怎么也得的路也得打哩？是用没必要些哦。怎么怎么要咋？那讲你们要真是没有啊？路吃路有啊啦？怎么好？怎么没办没有？娘嘞没有有啊啦？怎么得得得三边伢路真路？没好得真是为呢有个啊啦？我刚才没来刚才嘛哩？第六表扬现在怎么呢？爬山的路嘞？现在怎么这个吃的又什么了？怎么了？这个表扬没？现在听来怎么是蛮学的三牛了？得得龙牙我们苗嘞呢？明是啊，爸妈没来闹呗。可怜的阿妹，度娘没买掉过，那太阳冷的，俺们买掉。我对爸妈都没得了路，哎，妈妈靠他路来，不背包。明来明下背着路表呗，脱大了了嘞。看明来来没酒，酒张表表呗，门楼大早关，大爷对那对，看毛做哎呀呢，脱开了了嘞。看明来脱大边闹白没事没闹麻呗，你妈不爱钱的呀，出轨表来出来做啊。等你们苗岭的路条个，你们是要拉皮，龙眼老婆我一直到面偷板皮话嘞。头朝一查对面底细部，碰怪部可得当完了查，你们来路外查嘞。
ဒီမှာကလုပ်ငန်းတိုးချဲ့တော့မဲ့အစီအစဉ်တွေချပီးရတယ်။ဒီမှာဒီမှာကြံခဲ့တဲ့မိတ်ဆွေတောင်ရကိုလမ်းမာလိုက်တော့မကြခင်ရောက်လာတယ်။ကျိုးစွာစောတင်းငမဲအောင်လို့ပဲဖြစ်တယ်။သူတို့ရောက်လာပြီးရင်နောက်မှာတော့လုပ်ငန်းကိုစတင်အကောင်ထည်ပေါ်တယ်။အခုကမြို့နယ်နဲ့မိတ်အတွင်းတနေရာမှာတအေးကားကြံတဲ့မြေကွက်ကိုဝယ်ပြီးတော့နှစ်သက်တိုက်ဆောက်ခြင်းအထက်စက်ရုံဆောက်ခြင်းအလုပ်သမားတွေနေဖ
วิลาบายด้วยมาเวอมิมุฤซาติญญาลาเดดีไซน์นูรออเปียดีไซน์นูแลเวตองเนอเปียนีมาละตูเยดีไซน์นูมาอตองปิเลยจอซาซอดิงะเมนอ่องนูตองมาละยอซาลงงานตวยจอมะชีอาจาอลุลุงเยเนตินยูลีลายาไปเมนตอตอจาลารอลงงานอ่อมมาจ้วนจินลายาจาနီမောင်အတွက်ကတော့အားကိုးရတဲ့လူယုံလေးဖြစ်လာတယ်။ဒီမောင်ထူထောင်တဲ့ကုမ္ပဏီမှာဈေးကွက်ဝင်ဒီဇိုင်းတွေထုတ်လုပ်ပြီးတော့ထိပ်တန်းစည်ရုံးဝင်ကုမ္ပဏီတစ်ခုဖြစ်လာတယ်။ခုလိုအောင်မြင်မှုရလာတော့ငွေကြေးအမြတ်အဆုံးရရှိမှုကလည်းဒီအလားတိုးတက်လာလျာနောက်ထပ်လုပ်ငန်းတွေတိုးချဲ့နိုင်ခဲ့တယ်။နောက်တစ်လကျော်လောက်ရောက်တော့ပါဆယ်ထုံးတဲ့ဒီဇိုင်းတစ်ခုထပ်ရောက်လာတယ်။ထူဒီဇိုင်းကလည်းအောင်မြင်တဲ့ဈေးကွက်ဝင်ဒီဇိုင်းတစ်ခုဖြစ်ခဲ့တယ်။တစ်လကြားတစ်ခါနှစ်လကြားတစ်ခါဒီဇိုင်းတွေရောက်လာပြီးတော့သုံးခုမြောက်ဒီဇိုင်းရောက်လာပြီးတော့မှတော့နောက်ထပ်ရောက်မလာတော့ဘူး။ရအတန်ကြတော့နီမောင်းစီကိုမိတ်ဆွေဟောင်းတယောက်ရောက်လာတယ်။သူနဲ့ခင်မင်းနဲ့မေကြီးပဲဖြစ်တယ်။မမေကြီးဘယ်ရလဲလာလဲ။ကျမပြောချက်လေးရှိလို့တမင်လာတာပါ။ကိုနီမောင်းနားမထောင်ခြင်းမင်းသိပေမဲ့အခုချိန်မှာပြောမှဖြစ်တော့မှာမို့ပြောခွင့်ပေးပါ။ခင်မင်းလွင့်အကြောင်းပြောပြချင်လို့ပါ။သူနဲ့ရေစက်ကုန်ပြီမလား။သစ္စာမရှိမိမနဲ့ပတ်သက်ပြီးတော့နားထောင်လို့ရောဖာထူးမှလဲ။သူဘာကြောင့်ဒီလိုဖြစ်ရလဲဆိုတာကိုနီမောင်းသိတဲ့ထင်လို့ပါ။နီမောင်ကဘာမှထပ်မပြောတာကြောင့်မိကြီးကခင်မင်လွင်ဖြစ်ပြတဲ့အကြောင်းတွေကိုပြောပြလိုက်တယ်။သူဟိုမှာရောက်နေတဲ့အချိန်မှာဒီဇိုင်းတွေရေးမပေးခဲ့ဘူး။သူမိဘတွေမရှိတော့ပေမဲ့သူရေးပေးလိုက်ရင်ကိုနီမောင်ရဲ့လုပ်ငန်းတွေထိခိုက်မှာဆိုလို့ဘာမှရေးမပေးရနဲ့။ခင်မောင်ကသူ့ကိုနင်းနင်းထုတ်လိုက်တာ။လူရုံမှာတယောက်ရဲ့ကြော်ဝင်းနဲ့ရောက်ပြီးတော့မဖြစ်ချင်ပဲဖြစ်ခဲ့ရတာ။သူခင်မောင်ကြောစီကပြန်ထွက်လာပြီးတော့နေစရာစားစရာမရှိလို့ကျမအခန်းမှာခေါ်ထားရတာ။အခုသူ့ချင်းနေရနောက်ဆုံးအချိန်ကြီးရောက်နေပါပြီ။ကျမလည်းအလုတ်ကထွက်လိုက်တော့သူ့ဆေးကုပေးဖို့မတတ်နိုင်တော့ဘူးကျွန်တော်မမေကြီးကိုငွေပေးလိုက်ပါမယ်ကျမကဒီလာတာငွေလို့ကျင်လို့မဟုတ်ပါဘူးခင်မင်လေးကနောက်ဆုံးအချိန်ရောက်တဲ့အချိန်မှာတမီးလေးကိုတွေ့ကျင်တယ်ပြောလို့ကျမလာခွင့်တောင်းတာပါဟိုလာပိုင်းတွေကတော့သူ့ကျမကြီးကဒီလောက်မစိုးတဲ့အချိန်မှာကျမပကြီးရဲ့ပစ္စည်းတွေဝယ်ပေးပါဆိုလို့ငွေပေးရတာနောက်တော့အခန်းထဲကမထွက်တော့ပဲဒီဇိုင်းကိုနှိရောညပါရေးနေတာပြီးတော့ကိုနီမောင်စီပို့ပေးပါဆိုလို့ကျမပို့ပေးခဲ့တာပါကျမရေမကောင်းတဲ့ကြာနေဒီဇိုင်းတွေနေရောညာရေးခဲ့တာအခုတော့အိပ်ရတယ်လဲနေပြီသူရဲ့နောက်ဆုံးအချိန်မှာသူသမီးလေးကိုတွေ့ကျင်တယ်ပြောလို့ကျမလာပြီးတော့ခွင့်တောင်းတာပါမိမောင်တော်တော်ကြောင့်စဉ်းစားပြီးတော့မှခေါင်းညှိပြလိုက်တယ်ပြီးတော့သမီးရမုံလွင့်ကိုခေါ်ပြီးကားနဲ့မိကြီးတို့အိမ်ကိုလိုက်လာတယ်ထိုခန်းရောက်တော့မိမောင်ကအပြင်မှာစောင့်နေပြီးမိကြီးကရမုံလွင့်ကိုခေါ်ပြီးတော့အခန်းထဲဝင်သွားတယ်ရမုံလွင့်ကိုမြင်တဲ့အခါမှာအိပ်ရပေါ်မှာပလက်လဲနေရဲ့ခင်မင်လွင့်မျက်နှာပေါ်မျက်ရည်တွေစည်းကြလာတယ်သမီးလေးအန်ဒီယာကဘာတူလဲအန်ဒီယာကသမီးကိုမွေးခဲ့တဲ့အမေပါကွယ်မိမေလို့ရမုံလွင်ကရေရွတ်လိုက်တယ်နောက်တော့မေကြီးငူတန်းထွက်လာတာကြောင့်မိမောင်ကအခန်းထဲဝင်လာပြီးအခြေအနေကြည့်ရယ်ကိုမောင်ကျမကတော့ခဲ့ပါတယ်ခွင့်လို့ပေးပါပြောခဲ့တာလုပ်ခဲ့တာတွေကကျမဘာမှမသိခဲ့ရပါဘူးကျမကိုမောင်ကလွယ်ပြီးတော့ဘာလို့မှမချစ်ခဲ့တာတော့လက်ခံပေးပါကျမဘဝကိုမောင်နဲ့မထိုက်တန်တော့ပါဘူးကျမဘဝနဲ့ကျမတွားရပါစေရောလို့ပြောပြီးမျက်စိမိတ်ကြပါလေရောတဲ့ထိုးချင်းနေုံမြင်တော့နီမောင်ကပြခဲ့အနားတော့ပြီးတော့ခင်မင်လွင့်ကိုပွေယူလိုက်တယ်ပြီးတော့စမ်းသပ်ကြည့်ပြီးစေးုံပို့ဖို့အမြန်လို့ရတယ်ခင်မင်လွင့်မှာ3-4ရက်တတိကောင်းကောင်းပြင်မြပဲရှိရမှာနောက်မှတတိရလာတယ်ငါဘယ်ရောက်နေရလဲအနားမှာမိကြီးကိုပဲတွေ့ရတယ်နင်စေးုံဘဝအခန်းတစ်ခန်းနဲ့မှာလေနင်အခုလိုတိမ်မက်ပြရလုံမြောက်လာလေငါဝမ်းသာတယ်ကိုနီမောင်ပဲစေးုံပို့ပေးခဲ့တာအဲ့ဒီနေ့ကသူရောက်လာတာနင်ကန်ကောင်းတယ်သူသာရှိမနေတော့ငါလည်းဘာမှမလုပ်တတ်မခိုင်တဲ့နဲ့နင်သေးမှာပဲဒီနေ့စင်းအောင်ဆင်းရမယ်လို့တော့ပြောတယ်ကိုနီမောင်ရောက်လာရင်ဘယ်လိုစီစဉ်ပေးမလဲမသိသေးဘူးညနေပတ်ရောက်တော့နီမောင်တို့သားပါကားနဲ့ရောက်လာတယ်သူရောဂါအခြေအနေကောင်းသွားပြီမဟုတ်လားလို့နီမောင်ကမေကြီးကိုအပြင်ခေါ်ပြီးတော့မေးရကောင်းသွားပါပြီကျမတို့ဘယ်လိုလုပ်ရမလဲမမေကြီးမှာတခြားအလုပ်မရှိသေးဘူးမလားဒါကြောင့်ကျွန်တော်ကုမ္ပဏီမှာတင့်တော်အလုပ်ပေးပါမယ်နေစရာတိုက်ခံလိုက်ပေးပါမယ်။သူ့တော့အိမ်ကိုပြန်ခေါ်ပါမယ်။ကျေးဇူးတင်ပါတယ်။ကိုနီမောင်သူ့ပုံမှာခွင့်လွှတ်ပေးနိုင်မလား။သူ့ကိုအရင်အချစ်ခဲ့တဲ့ချစ်သူလိုအချစ်မျိုး
လက်ထပ်ပြီးစားအချက်မျိုးနဲ့ပြန်မချစ်နိုင်တော့ပေမဲ့တမီးရဲ့မိခင်တယောက်နေနဲ့မိသားစုဝင်တယောက်ရဲ့ဘဝမျိုးနဲ့တော့တက်တက်လောဆောင်းလျှောက်ပြီးသွားမှာပါနောက်တော့ခင်မင်းလွင့်ရောသူနေရတိုက်ကိုခေါ်ပါပြီတမီးဖြစ်သူရေမောင်တွင်နဲ့တခန်းနဲ့နေဝင်ပြီးတယ်နောက်တော့မေကြီးလဲထုံရောက်ပြောင်းလာပြီးကြော်စာနဲ့လက်တွေ့ပြီးတော့တူတူအလုပ်လုပ်ရမှာရင်းနှီးခင်မင်သွားကြတယ်တနေ့ခင်မင်တွင်ကမေကြီးနဲ့တွေ့ရကြမိတယ်နင်းဒီမှာအဆင်ပြေနေပြီမလားငါအဆင်ပြေပါတယ်နေရောတမီးလေးနဲ့တူတူပြန်နေရတာပျော်လားကိုမောင်ကငါ့ကိုလူလီသေးမရှိအောင်ထားရဲဆိုပေမဲ့အရင်ကလိုတော့မချစ်နိုင်ဘူးထင်ပါတယ်သူစီကချစ်ချင်းမြတ်တာပြန်ရဖို့ဆိုရင်တော့စိတ်ရှိရှိနဲ့ပြန်ဆောက်ရတော့မှာပဲငါဆောက်ပါမယ်ခုလိုသူ့နားမှာနေခွင့်ပေးတော့ပဲကျေနပ်နေရတနေ့ခင်မင်လွင်ကနေမောင်နဲ့တွေ့ရောပြောတယ်ကိုမောင်အပေါ်တန်းမှာဒီဇိုင်းရေးတဲ့အခန်းမှာကျမဒီဇိုင်းတွေရေးချင်တယ်မင်းရေးချင်တော့ဝင်ရေးပါဒါမဲ့ကျမရေးတင်မကောင်သေးတော့အကြိုက်မလုပ်ပါနဲ့ကျမရေးလည်းခယူးဆိုင်ပါနောက်ရက်တွင်မှာတော့တမင်းဖြစ်သူရေမောင်လည်းအိပ်ပျော်သွားရင်ဒီဇိုင်းရတဲ့အခန်းကိုသွားပြီသူမဖခင်တင်ကြားပေးတဲ့ဒီဇိုင်းတွေကိုပြန်လဲရေးလို့ရတယ်ထိုဒီဇိုင်းတွေဈေးကွက်မှာရောက်တဲ့အခါမှာများစွာအောင်မြင်မှုရတယ်ခင်မင်းလွင်ရေးပေးတဲ့ဒီဇိုင်းတွေရပါပါတိတ်ဈေးကွက်မှာရောင်းအောင်ကောင်းလာပြီးတော့ဝင်ငွေကတိုးပါလာတယ်မိမောင်တို့ကုမ္ပဏီတိုးတက်တဲ့အချိန်မှာခမောင်ကျော်လုပ်ကိုင်တဲ့ကုမ္ပဏီကတော့ဈေးကွက်ဝင်ဒီဇိုင်းတွေနဲ့ရေးစားတဲ့အထက်အလိပ်မတင်နိုင်တော့ပဲတာမန်လက်ရာတွေနဲ့ပဲတင်တာကြောင့်အမျက်မရတဲ့အပြင်အရှုံးပေါ်ခဲ့တယ်။ပိုင်ရှင်တွေကစည်ရင်းစစ်ကြည့်တဲ့အခါမှာလုပ်ငန်းအတွက်သုံးဆွဲတဲ့ငွေထက်ခမောင်ကျော်ကိုကျိုးအတွက်သုံးတဲ့ငွေကပိုများလျာအလို့ကထုတ်လိုက်ပြီးတရားဆွဲရကြောင့်ခမောင်ကျော်မှာထောင်နှင်းဆန်ရလျက်ခမောင်ကျော်တင်းကိုတော့မေကြီးကခင်မင်းလွင့်ကိုတိုးတိုးတိတ်တိတ်လာပြောတယ်။ခင်မင်းလွင့်နေရဲ့ဒီဇိုင်းတွေကိုလေဘလို့မှမရှင်းနိုင်လို့ခင်မောင်ကျော်ကုမ္ပဏီလည်းပြုတ်ခင်မောင်ကျော်လည်းထောင်ထဲရောက်နေပြီဒီလူရုံးမောင်နေရဲ့ပညာရည်နဲ့လက်စားပြင်ချီတာတော်တော်ထိရောက်တယ်ငါတော့လေဒီလူရုံးမောင်နာမည်တော့မကြားကျင်တော့ပါဘူးနောက်ပိုင်းရက်တွေမှာလည်းခင်မင်လွင်ရဲ့ဒီဇိုင်းတွေကိုနေရောညပါဆွဲလိုက်ရတရက်တော့နေမောင်ကပြောတယ်ခင်မင်လွင်မင်းရဲ့ဒီဇိုင်းတွေကြောင့်ငါတို့ကုမ္ပဏီကထိတ်တန့်ရောက်ခဲ့ပြီဒါပေမဲ့ဒီလောက်မလုပ်ပါနဲ့နားတဲ့အချိန်တွေမှာခြံထင်းဆင်းပြီးတော့လမ်းလျှောက်ပြီပါကျန်ကျမရဲ့ထိခိုက်မှာစိုးလို့ပြောရရင်တော့ခြံဝန်းနဲ့ဆင်းမှုနေနေတာကကျမအပေါ်တက်ကနေအောက်ထပ်ကိုတော့မဆင်းရတော့ပါဘူးပောင်းဝင်းချင်းမှာအခွန်ရေးယူခြင်းတဲ့သူတွေကအများကြီးရှိတာမကောင်းတာကြံစီဖို့အကွက်ချောင်းနေရတယ်လည်းရှိတာကျမနောက်တစ်ချိန်တိုးနဲ့တွေ့ရမှာစိတ်ထဲမှာတော်တော်လေးကြောက်ရွံ့မိတာမင်းအပြင်သွားဖို့ရှိရင်ငါလိုက်ပို့ပေးပါမယ်ဘာမှစိုးရင်စရာမရှိပါဘူးအခုတခါအသက်ရှင်ဝင်ရလာတာကိုမောင်ကက်ပေးထားလို့ပါနောက်တစ်ခေါက်သာဒီလိုဖြစ်ရင်ကျမသေးရမှာအမှန်ပဲကျမဘဝဘယ်မှမတွားရလဲအရေးမကြီးပါဘူးအနားမှာကိုမောင်နဲ့တမီးလေးရှင်ပြည့်စုံနေပါပြီတရက်နေမောင်ကခင်မင်းလွင်နဲ့တွေ့တော့ပြောတယ်ခင်မင်းလွင်ငါဘဝချင်းနေအခုလိုပြောင်းလဲသွားတာအကူညီပေးခဲ့တဲ့သူရှိရယ်အခုအောင်မြင်မှုတွေရလာပြီဆိုတော့ငါသူ့စီသွားပြီးတော့ကျေးဇူးဆက်ရမယ်တမီးလေးမှခေါ်ရမှာဆိုတော့မင်းမှလိုက်ခဲ့မှာဖြစ်မယ်အဲ့လိုပြောပြီး၃ယောက်သာစူရာဘာရာမျိုးနဲ့မဝေးလာတဲ့တခြားမျိုးကိုသွားလေတယ်လမ်းတစ်လျှောက်ကားမောင်းနေရင်လည်းလူငယ်နာအနေငယ်ဟာကြုံရတဲ့အကြောင်းတွေကိုပြန်လည်သတိရမိရဲ့ခင်မင်းလွင်တရားကိုသူတို့သားဖောက်ထားခဲ့ပြီးရဲဆက်လုတ်သွားခဲ့တဲ့မမြွန်လင်းနဲ့ဧည့်သည်တရားကိုရောက်လာတယ်တခြားသူတော်မောင်ခင်မင်းလွင်ဖခင်ဥရာကျူးပဲဖြစ်တယ်သူကနေမောင်စီကိုလိုဝဲစွာလာတွေ့တာနေမောင်ကတော့မမြွန်လင်းမဲ့ဥရာကျူးရောက်လာတာကြောင့်အံ့ဩတယ်ဥရာကျူးရောက်လာတဲ့အချိန်ကနေမောင်မှာတမင်းငယ်ကိုနှုတ်ဘူးဖြုတ်ပြီးတော့တိုက်ပေးနေတဲ့အချိန်ဖြစ်တယ်ဥရာကျူးကစိတ်မကောင်းစွာကြည့်ရင်ဂျူလာရဲ့အိတ်ကိုဘေးမှာချပြီးဝင်ထိုင်နေ။ဆရာကြီးဘယ်ရလာတာပါလဲ။ဂျူပဲလာတာပါ။ငါတမီးတင်ကြတော့ငါတို့နှစ်ယောက်စလုံးမယုံနိုင်အောင်ဖြစ်ရတယ်။ तू ကဖောက်ပြန်တဲ့သူမဟုတ်ပဲနဲ့။ဘာလို့ဒီလိုဖြစ်ရတာဆိုတာနားမလည်နိုင်အောင်ပါပဲ။မင်းတို့ချင်းများအဆင်မပြေဖြစ်လို့လား။ကျွန်တော်နဲ့အဆင်ပြေပါတယ်။ तू မိဘလက်ထက်မှာနေခဲ့ရသလိုချင်းချင်းတို့သာမထားနိုင်ပေမဲ့တယောက်နဲ့တယောက်ပြဿနာဖြစ်တာတော့မရှိပါဘူး။သူဒီလိုလုပ်တော့ငါတို့လက်မိတ်ဆွေကြမှာမျက်နှာမပြရဲလားအရှက်ရတာပေါ့အိမ်နဲ့လုပ်ငန်းတွေအားလုံးရောက်ပြီးတော့တခြားမျိုးမှာပြောင်းနေဖို့စီစဉ်နေကြတာငါအခုလာတာမင်းကိုပြောစရာရှိလို့ငါတို့ကဒီအလုပ်တူဆက်မလုပ်ပေမဲ့မင်းဆက်လုပ်ပါမင်းကအရေးချင်းရှိတဲ့သူဆိုတာငါသိပါတယ်ဒါပေမဲ့အရင်းနှီးမရှိတာကိုပြောမလို့မလားမပူပါနဲ့ငါမင်းကိုအရင်းနှီးထူထောင်ပေးပါမယ်ဒီငွေတွေကငါမီးလေးအတွက်အမွေပေးရဲလို့သဘောထားပါကျေးဇူးတင်ပါတယ်ဒီနေ့ကျွန်တော်ကျေးဇူးကိုပြန်ဆက်ပါမယ်ငါတို့ကျေးဇူးဆက်တာတဲ့ခင်မင်းလွင်တယောက်တို့ခောက်ရောက်နေရင်မင်းတို့အကူအညီပေးလိုက်ပါငါတို့မရှိရောင်းရင်သူ့မှာအားကိုးစရာမရှိတော့ဒါကြောင့်သားမယားတယောက်လိုမပေါင်းချင်တော့မှအဝေးကနေနှမလေးတယောက်လိုတော့ခေါ်ထားပြီးတော့ဆောက်ရှောက်ပေးလိုက်ပါဆရာကြီးတို့စိတ်ချမ်းသာ
ตูนองได้ยาลายขามาจนนอนตู้เศร้าเช่าปีทาบามะโทรกามาอุราจูเลยใส่ชาละชาพิบีงวยไอ้กูท้าเก็บไปอ๋อเปลี่ยนตัวเลยเดี๋ยวจากนี้มาหมิ่นเล่นเจ็ดดูกางเทพอไหนกันละนี่มาเล่นเดี๋ยวเนาะตัวก้าวสั่งเนี่ยก้าวมาลายอ่ะนี่แหละไปจอดรอมิ้งเงลี่ตมิวยาวาเลยไอ้หน้าใต้เอ็นชียาวดอก้าวเย็บไปอ๋อเคมิลเนี่ยตมิวขอบีไอ้เนี่ยวันวายขามาอุราจูเนี่ยทอเคมิลเนี่ยด้วยเคมิลยาเราไม่หมิ่นเล่นไหมมีบ้านเนี่ยเปลี่ยนด้วยยาหรอวันตาไปอ๋อเมียอยู่ยังจานี่ตมิไม่เคยอายุขึ้นรถไปบ้าตมีตัวจาอภิเนอเมทีโลเนียမျိုးမလာနေရတာစိတ်မကောင်းပါဘူးဥရာကျွန်းနဲ့ဒေါက်ခင်မေတို့ကလည်းတမီနဲ့ပြန်တွေ့ရတာကြောင့်ဝမ်းသာနေကြတယ်ကျွန်တော်တို့နေမောင်ကဥရာကျွန်းနဲ့ဒေါက်ခင်မေတို့စူရာဘာရမျိုးပြင်ခေါ်ပြီးတော့ကောင်းမွန်စွာထားလို့ကြောင့်ပြောရဝမ်းသာစွာနဲ့လက်ခံပေးကြတယ်နေမောင်ကပြောပြတော့မှနေမောင်အကူအညီပေးခဲ့သူမှသူမရဲ့ဖခင်ဖြစ်ကြောင်းခင်မေလွင်သိရတယ်နီမောင်တို့ပြန်ကနီးတော့ဥရာကျူကအသူနှစ်ပေါင်းများစွာကလေးကရေးဆွဲသိမ်းထားတဲ့ဒီဇိုင်းလေးရာတွေကိုပေးလိုက်တယ်။လမ်းရောက်တော့ခင်မင်လွင်ရမိတယ်။ကိုမောင်ရဲ့ကျေးဇူးရှင်ဆိုတာဖေဖေကိုပြောလာ။ဟုတ်တယ်။သူမျိုးကပြောင်းကနေရောကိုစီရောက်ပြီးတော့အရင်အနည်းငွေတွေပေးသွားလို့လေ။လုပ်ငန်းတိုးချဲ့နိုင်ခဲ့တာ။ဖေဖေကအရင်ကတည်းကကိုမောင်အပေါ်မှာတော်တော်လေးမျောလင်းထားတာ။ကူတော့သူ့ဆန္ဒရဲ့လည်းပြေဝါသွားတာပေါ့။ဒါကြောင့်တို့စူရာဘာမျိုးပြန်ခေါ်ပြီးတော့ကိုနဲ့နေရဲ့နေရာမှာထားဖို့စီစဉ်တာပေါ့မင်းဝမ်းမတောက်လားဝမ်းတောက်ပါရဲ့မိဘရင်းနဲ့နေခွင့်ရတာကျမအတွက်ကတော့အခွင့်အရေးတစ်ခုပါပဲဒါတဲ့ကိုမောင်ပြောရအောင်မယ်သမီးလေးကအရင်ကအဖေနဲ့တူတူနေခဲ့ရတော့အခုအဖေနဲ့တူတူပြန်အိတ်ချင်လို့ပူစားနေရအဲ့ဒါမခတ်ပါဘူးကိုခန်းထဲမှာသမီးအိတ်တဲ့ကရင်ရှိတယ်ဒီညဆပြီးတော့ကိုခန်းထဲမှာလာအိတ်ပစေပေါ့ကျမရောမင်းလည်းအတူတူပဲပေါ့ကျမကိုခွင့်လို့ပေးပြီလားဟင်ဖြစ်ခဲ့တာတွေကမင်းအနေနဲ့ဖြစ်ချင်လို့ဖြစ်ရမှာမဟုတ်တာလူရုံးမှာကြံ့စီအောင်ခံရတာပဲလေကိုမင်းပေါ်မှာခွလို့ပေးနိုင်ပါပြီဒီစကားကြတာဝမ်းတောက်လိုက်တာကိုမောင်ရဲ့ခင်မင်လွေကအနားမှာသမီးဖြစ်သူရမုံလေးရှိနေရကြောက်မျိုးရည်မကြောက်ထင်းအတန်ကတုံကင်နဲ့ပြောလိုက်တယ်ရမုံလွေကတော့မိခင်နဲ့ရောဖခင်နဲ့ပါအတူတူအိတ်ခွင်းရတော့မှာမို့ဝမ်းတောက်ပြောရွှင်နေလေနီမောင်မောင်းလာတဲ့ကောင်းလေးကဖြောင်ဖြောင်ပြူပြူလမ်းမပေါ်မှာစူရာဘာကြမျိုးရှိရာဘက်ကိုဥတီပြေးလာနေပြီနီမောင်ခင်မင်လွင်နဲ့ရမုံလင်တို့မိသားစု၃ယောက်ရဲ့ဘဝမှာလည်းပျော်ရွှင်စရာကောင်းတဲ့ဘဝအခြေအနေကိုဥတီနေပြီဖြစ်ပေတော့တယ်ဒီနေ့မှတက်ဆက်ပေးသွားတဲ့မနုဿကြော့ကွင်းဆွဲဆက်လန်းလေးကိုနားဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေရှင်